ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကျေຊွေလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစဉ်ဆက်မှတ်ပြကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှူဒါန်ပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့စော်ကားတာတော့မဟုတ်ပါ။မုန်းကျင်မုန်းပါစေ။တက်တက်ပဲပြောတတ်သည်တဲ့။တက်ပဲပြောလိုက်ပါပြီတဲ့။ကိုနိုင်နိုင်အောင်မင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်မြောင်ပိုင်းသုံးဘော်ကိစ္စနဲ့ပတ်သက်ပြီးတော့မေးတယ်တော်တော်လေးနဲ့ဖြေရှင်းတယ်စောစောကလည်းစောစောပြောသလိုပါလဲไลค์ก็ดีว่า8နိုင်ခွဲနောက်ပိုင်း8နိုင်နောက်ပိုင်းမှာသူကကျွန်တော်ไลค์ကျွန်တော်ဘက်ကไลน์အနေနဲ့ကောင်းတာเนาะစနေတင်းတင်းနေဆိုတိတ်မကောင်းတော့ဘူးအဲ့တော့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေကလက်ရှိဖြစ်ပေါ်နေတဲ့အခြေအနေကเนาะကျွန်တော်တို့ကပြောချင်တာကไลน์อ่ะလည်းเน้นๆๆจ่าเลยဆိုတာเนาะဟိုတကယ်တော့အချိန်ရရင်တော့ကျွန်တော်အများကြီးပြောမှာပါဆိုလိုချင်တာကဥပမာမြောက်ပိုင်းသုံးပေါ်နဲ့ညှိနှိုင်းနေဆိုတဲ့ကိစ္စပေါ့နော်။အဲတရုတ်ကပါလာတယ်ပေါ့နော်။အဲ့မှာကျွန်တော်တို့စဉ်းစားစရာနှစ်ချက်တွေ့တယ်။တစ်ချက်ကကြတော့UNG အစိုးရသည်အရင်ကတရုတ်မှာတတွေ့ခဲ့တယ်ဆိုတာကိုကျွန်တော်ပြောခဲ့ရနော်။ဒါပေမဲ့သတင်းတွေမှာတော့မဖော်ပြဘူး။ကျွန်တော်တို့ကမွေမွေချင်းခြေမြင်တယ်။မွေမွေချင်းခြေမြင်တယ်။အခုကသူကမြောက်တစ်ကိုင်းလွတ်တလို့ဖြစ်နေတာ UNG ကအဲ့တော့တိုင်းရင်းသားတွေကသူ့အလုပ်သူလုပ်လိုက်မှာအဓိကတိုင်းရင်းသားတွေသူ့လို့သူ့လို့လိမ့်မယ်အချိန်နဲ့နေရာကတော့အတိအကျမရှိဘူးဘာလို့ဆိုရာသီဥတုကမှန်မှန်မှန်တာအခုတော့ကျွန်တော်နှင်းနေကြတယ်မသိလားကျွန်တော်ဒီမှာတော့အဲ့တော့မာယာတွေနဲ့မာယာတွေမာယာဆိုတော့ဘဝဆိုတာမသေးကြတော့အဲ့တော့ဆောနာကျွန်တော်လေးပြည့်ရဲ့မာယာတခြင်းလေးကိုကျွန်တော်ကဟိုတစ်ခါခါကျရင်စိတ်ညစ်တဲ့ခါကြလို့ရှိရင်ပဲပျော်လို့ရှိရင်ပဲကျွန်တော်ကအဲ့လိုတခြင်းတွေဆဆိုတယ်တအားကြီးစိတ်ထွက်ပေါက်များတဲ့ခါကျရင်ကျွန်တော်ရပ်ပါတခြင်းတွေနားထောင်တယ်အာဂျီမီတို့ဘာလို့ပေါ့တိတယ်မှာ G5 တို့ဘာလို့ပေါ့အဲအမျိုးတွေကျွန်တော်တို့ကအနုပညာကိုအနုပညာနဲ့တူအောင်ခံစားရတယ်သူကယုံလေးမကလို့ကြားကြီးပဲဖြစ်ဖြစ်အာဟိုကောင်တော့ဘောမမို့လို့ဒီကောင်တော့ဘောမမို့မဆိုင်ဘူးဒါကသူ့ရဲ့လူမှုရေးရည်တည်ချက်ကျွန်တော်တို့ကအနုပညာဆိုရင်အနုပညာလို့ခံစားတတ်ကျွန်တော်ပြောတာသဘောပေါက်လားမသိအနုပညာကိုကျွန်တော်တို့ကအနုပညာလို့တော့ခံစားတတ်ကမှာခစ်စနစ်တိုင်းမှာကျွန်တော်ဆုံးတော့ပဲရေးတင်လိုက်ရနော်ဘယင်စနစ်ကိုကျွန်တော်တို့မုန်းတယ်နော်ကျွန်တော်တို့လူအတွေရှိနေလို့လူလယ်တွေကနေလို့ရတာအဲ့လူလယ်တွေကြီးစိုးနေလို့လည်းလူအတွေကအသက်ရှင်နေတာအဲ့တော့ကျွန်တော်တို့ကလူအလုံးမှလားလူတွေလုံးမှလားအဲ့ဒီပြဿနာတော်တော်ကြီးတယ်အဲ့တော့ကျွန်တော်တို့ဗမာလူမျိုးတွေမှာအားနေတာတစ်ချက်ကကြတော့အင်္ဂလိပ်စာကောင်းကောင်းနားမလဲကြဘူးအင်္ဂလိပ်စာကောင်းကောင်းနားမလဲကြတဲ့အခါကျတော့နိုင်ငံခြားပညာရှင်တွေမြန်မာနိုင်ငံပေါ်မှာမျက်စိတောက်တောက်ကြည့်နေတဲ့အခြေအနေတွေနဲ့သတင်းသုံးသပ်ချက်တွေအဲ3လတစ်ကြိမ်လို့6လတစ်ကြိမ်လို့တစ်နှစ်ကိုနှစ်ချုပ်လို့ဆိုပြီးတော့သူတို့မှအစီရင်ခံစာတွေနဲ့အဲစာတန်းတွေထွက်တယ်အဲ့တော့ဆောလောအဲ့စာတန်းတွေပေါ်မှာကျွန်တော်တို့ကအဲဖတ်ပြီးတော့ခါကြတော့မြန်မာနိုင်ငံရေးအကြောင်းကိုလေ့လာလို့ရတယ်တချို့ဘာသာရွံစာအုပ်တွေမှာကျတော့လိုအပ်ချက်တွေရှိတယ်အားနည်းချက်တွေရှိတယ်ကျွန်တော်တို့တွေ့ရတယ်အဲချင်းကလွတ်မြောက်သွားပြီလားတို့ကချင်ကဘာလုပ်နေတယ်တို့အဲဆောလော MNDA ကိစ္စကတော့နည်းနည်းကြီးကျယ်တယ်ကျွန်တော်နေ့တရက်တော့ share လိုက်ပါသေးတယ်ကျွန်တော်လွန်ခဲ့တဲ့တလတော်တွေကအဲ့တရင်ကိုမပြောပါနဲ့အောင်ဆိုတော့ကျွန်တော်မပြောတာကျွန်တော်တို့ကဒီကိုကန့်ဒေတာမှာကအဲ့ MND ကိုကန့်ဒေတာမှာက UNIAN ထွက်တယ်ဒါပေမဲ့ UNIAN Titanium ထွက်ပေမဲ့ Lebron တောင်လောက်အဲ့ဒီအဆင့်မမီဘူးကမ္ဘာအဆင့်မမီဘူးပေါ့ဗျ Nuclear ထုတ်လို့ရလောက်တဲ့အဆင့်တိတော့မမီဘူးအဲ့ဒီ UNIAN တတုကျော်ဒီတရုတ်ပြည်မှာလည်းရှိတယ်ဒါပေမဲ့တရုတ်တွေကလဲတယ်ဗျတရုတ်တွေကဆောင်းရမ်းလဲနိုင်ငံခြားအကောင်တွေဆောင်းရမ်းလဲသူတို့နိုင်ငံမှာရှိနေတဲ့အဲတွင်းထွက်ပစ္စည်းတွေကိုအဆုံးရှုံးမခံဘူးသူတို့ကနောက်နှစ်ပေါင်း30မှာရှားပါလာမယ်သူတို့တွက်ကိန်းနေနေသွားတာသူတို့မှာကိန်းကနန်းနေနေသွားတာကျွန်တော်တို့တွေကြတော့လက်တန်းတွေသွားနေကြတာမကျင်တဲ့ဒိုးရီဒိုးရီကျင်တယ်လို့ရှိရင်ဟေးကျွန်တော်တို့လူမျိုးတွေအချင်းကရေရှည်ကိုမတွေးနိုင်တဲ့အခါကျတော့အဲကျွန်တော်တို့ကကျင်တဲ့ရင်ဟေးလက်သုံးချောင်းထောင်မယ်လက်သီးတက်မောင်းတက်မယ်ဆန္ဒပြမယ်ဒါစော်ကားတာမဟုတ်တော့တဲ့ပြောတာမုံချင်မုံချင်ချင်ကျွန်တော်တို့တဲ့ပြောတယ်ကျွန်တော်ကဘသူ့ပုံမှာမှမုံချင်ချင်ချင်မရှိဘူးအမှန်တရားအမှန်တရားပဲပြောမယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ကျင်တဲ့အခါကျရင်ကျွန်တော်တို့ကမေမေတွေဖေဖေတွေပပတွေဥဥတွေကျွန်တော်တို့ဒါတောက်လျှောက်ခေါ်တာပဲ။တော့ကျွန်တော်တို့လည်းခေါ်ခဲ့တာပဲ။ဒါပေမဲ့အတိုင်းတာတစ်ခုရှိတယ်။သူ့ကိုမေမေကိုလို့ခေါ်ရင်ကျွန်တော်တို့ကမေမေကိုကျွန်တော်တို့အမေဆိုရင်ဘယ်အမေကိုဘယ်အဆင့်တော့မှထားရမလဲ။မိခင်ဆိုတာမိခင်ရဲ့မြတ်တာနဲ့ကျွန်တော်တို့ပြည့်ပြည့်ဝဝခံစားရပြီလား။အဲဆိုလိုချင်တာကဥဥတော်တော်အကူကူမမပေါ့ဗျ။အကူတွေအမတွေဆိုတာလည်းကျွန်တော်တို့ဘလို့တတ်မှတ်ချက်တွေနဲ့တွားတာလဲ။ဒါကရှင်းရှင်းလေး
哎，今朝路地卡卡着，后来是骗你的，今年苗班给啥？苗班都路蛮多，八百六六，但今朝六毛。今朝路生啥的了？今朝路也多难些啊！苗班用阿哥比较六的了，今朝没地都没了喏。今朝路六你的多难些，比都路路地啊，路不毛八万来的多难些啊！苗班用阿哥比六的了。苗班嘛是新面的钱啊，今朝路不买的阿比的阿掏看的，今朝后老的也来嘛的个，表达比较喏。今朝来嘛，看来今朝路来过对下子。今朝人民币表的嘛，拉小都罗没等不如今朝表达的喏。今朝来，今朝搞的嘛，两级拉小等罗没样喏。阿拉巴路说，这有也十三亿，娃也十三亿，苗班的班罗也十三亿，哎呦，拉小嘛倒太慢呀。喏，苗班的班罗也。没得，就那路 NUG 路标个 ，NUG 路阿比个，人家看看票价，身边有，哎 ，NUG 个那个人个有大个人，人家那个嘛来扫标的那里，现在还没路，但现在的呢嘞，轻轻看看标价涨不起，哎，大理做阿爸没有呢，就那路都没上来，老老实实地嘛，哎，我来标了，人家嘛搞那个叫做压的钱，就那七折比标个，哎咯，就那路个。那个人家傻逼着，地少大的，我们就讲没看那个叫，现在那批他们上。哎呦，苗班给啥个？俺们李路、A A 路、D N 李路不喏，代驾的不？查到B B N 李路、B N 哪一路、B N 李路不喏？查路给 B D 的嘞，苏北的嘞，西家吧？从边疆线的西家吧？边疆线的苗一吧？哎，俺们的爸妈查家了，这个边疆线的苗一吧？路挨的多嘞，叫老弟呢嘞，路挨的少很多嘞。咱们呢，路挨的多嘞，你呀嘛，路基里个，少多嘞，到路路没下着，就那安迪克就要多阿比，就那路地里的，单人那里个来多阿比的，地克里的个，谁他妈哪里特别来路行？然后你起码单人那里有嘞毛没？地多了以后嘛，佣金没西部收的太过，送药多路行，天眼看没？就那路啊，没人表达比的，啊送药多也天眼看没？大里边那收没？就那路路牛的呀，喏，叫人来度娘那么多，老辈收来度娘那么多。就那路单单比嘛细呢，比都路路这些路标了呢。爸妈妈户单一大嘛的单一大嘛，阿龙啊送药端也太路边了。哎呦 ，NUG 嘛别在那里细个的看着了，就那奶奶身边嘛 NUG 嘛。喏，半山路啊高的都高比都高，把路撇多了嘞。都扩建扩建，格林街格林街，苗路边个路大的好。都原来俺个路里个，就那标那比的 IDK 机，哥个沙龙德龙依赖路线，哎沙龙德龙也就这个，我 revision 变来的。十个人发来的，把他变来的卡家了。哎，你不嘛？啊，你讲的有咱们十块的、一块的，多少标路没呀？有呀。就那路标的收着嘛，多少弄那句？十块的、一块的都标了，就十块、一块收了，不如讲没有标了。爸妈是这个，是大的。爸妈这么多个，是大的，爸妈是大的。就那路也是你的，爸妈真得骗你的，爸妈真没得啥标签的，俺都标嘛的。我十块收了，不都标了标嘛什么的。十块做了，没有来没来的，我做的，没个那种啊，十块又标了啦，不对，我买下来亏嘛，不对，哎，二楼做了，奶奶骂你的，就那路靠我标的啊啥，看人家多了一码的呀，买太大了喏，就那路啊低的喏，就那路低的，那啥卡压卡做，躺在腰了就那路低嘛，只有啥腰还没啥卡压卡，把嘞啥卡压卡做，十块一块标了，哦，都卡没弄下来，哎着骂你的路没弄下，没奥莱路标人，没奥莱路标路线人。那没别的，好了，那啥个输呀？那个那啥个输啊？啥个啥输啊？谁讲我是六千多万投呢？俺妈妈六万里的，那啥个输啊？那个是嘛？看看是破不咯？哎，说那个，哎，你讲六千多万六没输，俺六三五票嘛？啥个啥？谁讲我是输啊？没输，对吧？那个是嘛？看看是讲是输要多破下来，就那个嘛，表情都几年了，假的，苗头兵我六点讲的嘞，苗头兵我六点，喏，哎哟，就那个把我表情拿来说说。哦，爸妈的油嘛，你的给啥的？爸妈的可能给接楼的给啥？单人的工地的，他们单人的工地的都扫出来楼呢，都谁家问不会的，人家不会的，哦，完了，爸妈卡不会的，地不罗嘛不会的，不会弄的，哈，边家钱不会的，都边家钱都是他妈的，不罗边家钱没有来做，就那路生产路没有，就那路讲实在的讲偷看的，他们呢就那路对的，还得看我把自家丢来边的。好了，单单嘛是干的，我这里也就那几年的，啊，放小楼不着，啊，料大白楼楼嘛，你表情还表情的，俺如果打那么，没屋里就那表达个，好比就那那么看我 ，OK， 那么看我，那么看的吃嘛，你说那表达哪啥个苏家爷，好了，不叫母鸡没有来苏家楼，那喏，屋上的一块就那龙王那么看嘛屋，喏，户，喏户那么看嘛屋，那不的，那不的，那不的，就那也哪样也是一模啊了。
ကျွန်တော်တို့စီရေးနဲ့တွိုင်းစီရေးမှုဟာတတ်တတ်ရှိရတယ်။နိုင်ငံရေးနဲ့တွိုင်းနိုင်ငံရေးမှုဟာတတ်တတ်ရှိရတယ်။စောက်ပြဿနာတွေကိုလည်းနှစ်ဖက်လုံးကမရှိဘူး။လူတို့ကတော်လိုင်းရေးမှာဥဆောင်တယ်။စန္ဒပြတော့လည်း48နိုင်စောက်ပါလို့82နိုင်စောက်ပါလို့သူတို့ပါဇက်ကပြောခဲ့တာ။ဟောလူတို့ကမခံတော့ထားချလမ်းပေါ်ထွက်တော့ဖောရှော့နဲ့လိုက်လာခဲ့ကြတယ်။ Okay. Okay နော်။အဲ့ဒီချိန်မှာ NLD ဘိုးကစာထုတ်တယ်တိတ်တိတ်။ပင်ဒီဝစ်ပြီးတော့မသွားကြနဲ့တဲ့။ NLD စိတ်ကင်ပြီးတော့စန္ဒမပြနဲ့တဲ့။ Okay. စဉ်းစားကြည့်ရင်ဒါကျွန်တော်တက်တယ်ပြောတာเนาะပြီးရင် NUG ကိုဝေဖန်တပ်ပါတီလို့ပြောတယ်ကျွန်တော်တို့တပ်ပါတီမျိုးပြောတော့ချက်ပါတီတော့မကြိုက်ဘူးချီးပန်းမှကြောက်လို့เนาะအဲ့တော့အခုမြောက်ပိုင်းကိစ္စနဲ့ပတ်သက်ပြီးပြောတဲ့ကိစ္စမှာကျွန်တော်အစလေးပဲဖော်ပြလိုက်တယ်ဘယ်လိုလူမျိုးကမှအကျိုးစီးပွားမပါဘဲနဲ့တော့နှထွားခါမနာဘူးနောက်တော့ပထဝီမြေနေသားကိုကျွန်တော်တွက်ပြမယ်အိန္ဒိယကိုတရုတ်ကမီးမွေးထားတယ်အဲ့ဒါဘာလဲဆိုတော့မီဇိုရန်ပြည်နယ်လို့ခေါ်တယ်เนาะမီဇိုရန်ပြည်နယ်လို့ခေါ်တယ်ခင်ဗျားတို့နည်းနည်းလေ့လာကြည့်အဲ့ဒီမီဇိုရန်ပြည်နယ်မှာတမဲကြားတပုံတွေရှိတယ်။အဲ့ဒီတမဲကြားတပုံတွေဆိုတာကဘာသာကြားတွေဇက်နေတွေလို့သူကတတ်မှတ်တယ်။အစွန်ရောက်တွေလို့တတ်မှတ်တယ်။အဲ့ဒီကောင်တွေကလည်းအဲသူကမိုင်းခွဲမယ်သရားဖြတ်မယ်ဟိုလူနဲ့ဒီလူနဲ့ရက်ဆက်မယ်တတ်မယ်ပြီးပြည်နယ်လွတ်မြောက်ရေးဆိုပြီးတရားနိုင်ငံခွဲထုတ်ဖို့လုပ်တယ်။အဲ့လိုကောင်မျိုးတွေကိုတရုတ်ကတစ်ဖက်လိုက်နဲ့မြှောက်ထားပေးတယ်။အဲ့ဒါဘာကြောက်လဲဆိုတော့ဒီကောင်တွေကိုမြှောက်ပေးခြင်းလို့မြှောက်ပေးတာမဟုတ်အိန္ဒိယကနေပြီးစောက်လို့တွေရှောက်အောင်လို့ဆိုတော့ပတ်မွေးထားလိုက်တာအိန္ဒိယကနေတရုတ်ကိုမရှင်းပြိုင်နိုင်အောင်ရုပ်မာတဲ့အနေနဲ့ political and stupid game နဲ့နိုင်ငံရေးဆိုတာအရန်ကောက်ချက်ဆင်းလဲတယ်အဲကျွန်တော်ကဟိုနိုင်ငံရေးဆက်ပြီးတော့ကျွန်တော်အဖေသင်ပေးလိုက်တယ် political and stupid game နိုင်ငံရေးဆိုတာကောက်ချက်ဆင်းလဲတဲ့ကစားနည်းတဲ့မင်းနားလည်းမဝင်ကစားတဲ့ညောစာပေလေးလေးတာဥပဒေလေးလေးတာနိုင်ငံတကာတန်ကင်းတမန်ကင်းနဲ့ဒီစွန့်တော့ပြောဆိုခေအဆက်ဆက်တမိုင်းစာဝင်ဖတ် okay ဟုတ်ပြီတယောက်ချင်းရဲ့မူအကျင့်ကိုကြည့်တယောက်ချင်းရဲ့မူအကျင့်ကိုကြည့်အဲ့တော့ကျွန်တော်တို့ကဒီတရုတ်ကစောက်လို့ဘာတွေလိုက်ရှုပ်လဲဆိုတော့သူကတီဘတ်မှာစောက်လို့ချုပ်လိုက်အဲဒီမှာအိန္ဒိယကသူမီးမွေးတာခဏတိုင်းခဏတိုင်းเนาะပြီးတော့အခုဖြစ်တဲ့ပြဿနာမှာဆိုင်းတော်ခန်းကိုတတ်လိုက်တော့တရုတ်ကဘာစောက်တယ်မှမထွက်ဘူးเนาะဆိုင်းတော်ခန်းကိုတတ်လိုက်တဲ့အကြောင်းမဲ့ပြဿနာရှာပြီးတော့ဆိုင်းတော်ခန်းကိုတတ်လိုက်တဲ့အခါကျတော့ဘာစောက်ပြဿနာမှာသူတို့ပေးမရှာဘူးဝါကနေပြီးတော့သူတို့တရုတ်လူငယ်နှစ်ယောက်ကိုခင်ဗျားတို့မှတ်မိမလားမသိဘူးတရားလေးပြန်ဆက်ကြည့်တရုတ်အဲ့ဒီဝါကလည်းရှင်းတယ်သူနိုင်ငံထဲကိုလာပြီးတော့ဓမြတိုက်တယ်တနက်နဲ့ပြစ်တယ်เนาะဓမြတိုက်တယ်တနက်နဲ့ပြစ်တယ်တယောက်တည်ပါတယ်ဒါနဲ့3ယောက်လောက်တဲ့3ယောက်ဆစ်လိုက်တဲ့ခါကျတော့2ယောက်ကတော့တကယ်ဝင်ခံလဲဟုတ်တယ်ဘာညာတော့တေချာ CCTV မှတ်တမ်းနေရာအစမြင်အဲ့မှာဝါကလည်းရှင်းရှင်းလေးအဲ့2018မှာဝါနိုင်ငံရဲ့ဥပဒေကိုချိုးပေါက်တဲ့အတွက်တဲ့เนาะပြည်သူလူထုရဲ့တရားစီရင်ရေးနဲ့ဖြစ်တဲ့အတွက်ဝါနိုင်ငံရဲ့လွတ်လပ်ခွင့်တရားမျှတခွင့်ကိုလာပြီးတော့နှောက်ယှက်တဲ့အတွက်ဆိုတော့တည်တံပေးလိုက်တယ်ကွက်မြတ်လိုက်တဲ့ချက်ချင်းအဲ့ဒါကိုတရုတ်ကမှတ်ထားတယ်။ Okay အဲ့တော့ဆွမ်းနာပြောတဲ့ဟိုကြားဖြန်လို့ဟိုနွားဖြန်လို့ဆိုတာကခဏထားဗျာ။နော်ဒါငွေဖြူငွေဖြူလုံးတဲ့ကိစ္စဒါကျွန်တော်တို့ကနေရာတိုင်းမှာရှိတယ်။ဒါတွေအချက်လက်တွေကပြောလို့မပေါ့ပြောရင်တနင်္ဂနွေစစင်ပါအကုန်လုံးပါကုန်မယ်။အဲ့တော့အဲ့ဒီကိစ္စကိုခဏထား။လက်ရှိ MNDA နဲ့ပဲညှိညီဗာနဲ့ပဲညှိညီအေးတေးကြတယ်သူတို့ကလာရှို့တိုက်လို့တော့မရဘူး။အခု MNDA တိုက်နေတဲ့နေရာမှာလည်းတကယ် viewer ဂုံကြီးတွေကိုမရသေးဘူး။အဲ့တော့ကျွန်တော်တို့ကဘာကိုပြောချင်တာလဲဆိုတော့ဟုတ်ပြီ။သူများတကားကသူများရဲ့လွတ်လပ်ခွင့်သူများရဲ့ကိုယ်ပိုင်ပြဌာန်းခွင့်ရန်သူကြောက်အောင်ညှိနှိုင်းအောင်လုပ်တာ။နော်။ဟိုကရန်သူကြောက်အောင်ညှိနှိုင်းအောင်လုပ်တာ။လက်နဲ့ကြိုက်ပြီးတော့တိုက်မှရမယ်ဆိုပြီးတော့အချိန်နေအချိန်ကအကောင်းအောင်စောက်ပြီးတော့သူတို့တိုက်တာ။အဲ့တော့သူတို့တိုက်ပြီးတော့သူတို့ညှိတဲ့ကိစ္စကိုကျွန်တော်တို့ကစောက်ဖြစ်သွားပြောလို့မရဘူး။ဒါကျွန်တော်တက်တယ်ပြောတာနော်။တိုင်းရင်သားတွေကသူ့အလို့သူ့လုပ်မယ်။သူ့ရဲ့ရပိုင်ခွင့်ကိုတရားတဲ့နည်းနဲ့ရောမတရားတဲ့နည်းနဲ့ရောတောင်းမှာ။လူလိုတောင်းမယ်မရဘူးလားရတယ်မင်းစစ်တိုက်ချင်တယ်တိတ်တော့အေးငါမင်းတို့စစ်တိုက်ပြီမယ်ဒါနဲ့ကျွန်တော်တို့ဒိုင်းရင်သားတွေမှာကနှစ်ပေါင်း80နှစ်ပေါင်း30နှစ်ပေါင်း50ပေါ့အသီးသီးသောဒိုင်းရင်သားတွေကသူ့ရဲ့နှစ်လိုက်10စုနှစ်မကဘူးတစ်စုနှစ်စုသုံးစုပေါ့ကွာ10စုနှစ်သုံးစုအနည်းဆုံးတကယ်တက်တန်းနှုတဲ့ဒိုင်းရင်သားအေးလိုတောင်မျိုးမှာပေါ့အခုရခိုင်တက်တော့အေးလိုတောင်မျိုးမှာ2013နှစ်ကစပြီးတော့တည်လိုက်တဲ့အတည်းကကျွန်တော်တို့သူတို့အဲ့ဒီ2013မှာရခိုင်တက်တော့အေးအေးမပေါ်ခင်မှာเนาะသူတို့2009လေးကနေတော့ကိုကျော်ဟန်တို့ကစ조사ခဲ့ကြတယ်ကိုကျော်ဟန်တို့ကစ조사ခဲ့ကြတယ်เนาะအဲ MNDA နဲ့ NASA ကနေအပြစ်ရက်တယ်ဆိုတာလုံးဝမဟုတ်ဘူးเนาะစောင်းတော့ပြောသလို NASA ကဆိုတဲ့ကောင်ကဒီအချိန်မှာ तू ကနှမ်းဖြူလိုက်လို့ရှိရင်တော့မှ तू ကစိတ်သက်စစ်စင်ရင်းနဲ့ပြည်သူဆက်ဆံရေးတက်ဆိုတာရှိတယ်သူတို့မှာဝါဒဖြန့်ချီရှိတယ်အဲ့တော့စောင်းတော့ပြောတဲ့မီဒီယာတွေအကုန်လုံးကလည်းအဲသူတို့ရေးချင်တာသူတို့ရေးတယ်ပေါ့ဗျာဒါရေးတာသူတို့ကသူတို့ကိစ္စကျွန်တော်တို့ကိစ္စမဟုတ်အဲ့တော့ဒီနေ့တိုက်ပွဲ9ချိန်ဖြစ်တယ်เนาะ MNDA မှာ
တဲ့ဝဲခနခြင်းဖြစ်တယ်နောက်တော့မူဆယ်နားမှာတခါဘုံတက်ကျဲအဲအဲ့တော့သူ့မှန်သူအပြစ်ရက်လားမရက်လားဆိုကိုမောင်လူစဉ်းစားကြအဲကျွန်တော်တို့ကအပြစ်ရက်တယ်လည်းမပြောဘူးမရက်တယ်လည်းမပြောဘူးစောတော့ကပြောသူသူနားဆကပြောတဲ့စကားကိုတရုတ်ကလည်းပြောခြင်းပြောမယ်အဲ့တော့တရုတ်ကလည်းသူ့ရဲ့အကျိုးစီးပွားအတွက်ကိုအဲဒါတကစားတယ်ပေါ့ဒါနဲ့လက်လုံသွားပြီအကုန်လုံးကအကုန်လုံးကလက်လုံသွားပြီအဲ့တော့ကျွန်တော်တို့အတွေ့အကြုံလေးတစ်ခုပြောပြရအောင်ဗျကျွန်တော်ထောင်ထဲကိုရောက်တဲ့အချိန်ကသတင်းစာကျွန်တော်တို့ကဖတ်ရလေသတင်းမကြည့်ရတော့အဲ့တင်းသားဖတ်တော့တင်းသားဆာမင်းနာကိုလှန်လိုက်ရင်ဒီကောင်လေးဘာလုံးနေလဲပြုံးနေရင်ဘာဖြစ်လဲဘယ်နေရာသွားရင်ဘာဖြစ်လဲအဲ့ကောင်ဆောက်လို့မရှိဘူးမင်းအောင်လဲဆောက်လို့မရှိတဲ့ခါကျတော့ဟိုဝက်ကလေးဝက်ပိန်လေးလိုက်ကောင်လိုက်နွားပိန်လေးလိုက်ကောင်လိုက်ဟိုအသီးရွက်လေးလိုက်ကောင်လိုက်ဟိုနေရာသွားလိုက်ဒီနေရာသွားလိုက်သူကဖင်ရပြီသူဆောက်လို့မရှိဘူးသူ့မှာနိုင်ငံတော်အကျိုးကိုဆောင်ရွက်ရမယ့်ကိစ္စမှာជីကြီးပေါ်မှာတန်ကင်းတကမန်ကင်းရအောင်နိုင်ငံတကာဆက်ဆံရေးရအောင်သူ့မှာမရှိတဲ့ခါကျတော့သူကဒီဝက်ပိန်နွားပိန်ခွေးပိန်တွေကိုလိုက်ပြီးတော့သူကလိုက်ကင်လိုက်ပြုတ်ပြီးတော့ဟုတ်မရှိတဲ့ဆက်ယုံတွေလိုက်ဖွင့်မလဲပတ်နိုင်တဲ့ဆက်ယုံတွေရှောက်ဖွင့်အာစောက်ကြီးစောက်ကြဲတဲ့နိုင်ငံတော်ကြီးအေဂျင့်တွေကသူတကယ်စောက်လို့လုပ်တယ်ပေါ့အဲ့တော့လူတွေကလဲသွားပြီဗျအရင်လို94K မဟုတ်တော့အဲ့တော့ကျွန်တော်တို့ကပြန်စဉ်းစားလိုက်တယ်နောက်တော့ရုရှားနဲ့တက်တွေ့တဲ့ကိစ္စမှာအကြီးအမားဆုံးပြဿနာဖြစ်လာတယ်အဲ့ချိန်မှာထောင်ထဲမှာလည်းလူကတော်တော်စုံနေတဲ့ချိန်ပေါ့နော်အဲကျွန်တော်တို့လာမေးကြတယ်ကိုနေနေအောင်ဒါကိုဘယ်လိုမြင်လဲဘယ်လိုမြင်လဲပေါ့အဲကျွန်တော်တို့ကဒီလိုတော့မင်းတို့မဖြေဘူးဘာလို့ငါတို့လည်းရိုးကြတယ်အဲ့တော့မင်းတို့ coffee မင်းတက်ယူခဲ့ကိုကလည်း coffee မင်းငတ်နေတာ3လတော့မတော့ပါဘူးအဲ့ဒါနဲ့ကိုကိုကွင်နဲ့ရောက်လာရောက်တော့သူတို့လက်တိုက်ကြပါတယ်ကျွန်တော်တို့လူကားဝါတာမဟုတ်ကျွန်တော်လူလည်းကြတာပေါ့အဲ့ဒါနဲ့ငါပြောပြမယ်ဆိုဖျားဝင်းမှထိုင်တာအဲ့ဒါကျွန်တော်တွက်ပြလိုက်တယ်ငါညီရုရှားဆိုတဲ့ကောင်ကသူ့ကိုယူကရိန်းနဲ့ရုရှားနဲ့ချနေကြတယ်ပေါ့နော်အဲ့ချနေကြတဲ့အချိန်မှာရုရှားနဲ့ယူကရိန်းနဲ့ချနေကြတယ်ယူကရိန်းကနေပြီးတော့နိုင်ငံ6နိုင်ငံကိုခေါ်ပြီးတော့မင်းအောင်လိုက်အပါဝင်ပေါ့ဆွေးနွေးတယ်ပေါ့ဆိုတော့ရုရှားဆိုတဲ့ကောင်ကရေနစ်နေတာလို့ရေနစ်နေတဲ့အချိန်မှာသူ့နိုင်ငံကိုကောက်ရိုးတမြင်မဲ့ရစံကြီးတမြင်မဲ့သူကရတဲ့နီးနဲ့ဆွဲမှာပဲလို့အဲ့ဒါကိုတွားပြီးတော့ငါတို့ကတွားပြီးတော့ရုရှားကြီးကမြန်မာနိုင်ငံကိုလက်ကူညီလို့လည်းမရဘူးအဲ့တော့ရုရှားကပဲအပေးယူပဲလို့သူ့မှာအေးသူ့မှာလှုပ်လို့ရတဲ့အချက်ကနှစ်ချက်ပဲရှိတယ်တန်းရွှေလက်ထက်ကလို့နိုင်ငံတကာစီးပွားရေးပိတ်ဆို့မှုတွေရှိပေမဲ့ဆိုတော့ government to government အစိုးရနဲ့အစိုးရကြားမှာအလုပ်လုပ်လို့မရပါဘူးနဲ့သူကလုပ်ငန်းရှင်နဲ့လုပ်ငန်းရှင်ကြားမှာတော့အလုပ်လုပ်လို့ရတယ်လို့ဥတန်းရွှေမပြိုလဲခဲ့တဲ့ပြဿနာကလုပ်ငန်းရှင်နဲ့လုပ်ငန်းရှင်ကြားထဲမှာအဲရှိခဲ့တဲ့ဂတိကဝတ်နဲ့နိုင်ငံခြားကုမ္ပဏီကသူကလုံခြုံရေးတော့အဲတိုင်းပြည်ရဲ့တည်ငြိမ်အေးချမ်းရေးကိုချုပ်ကိုင်နိုင်တဲ့အတွက်မလို့ဥတန်းရွှေနဲ့လက်ပူးပေါင်းပြီးတော့အဲဆောနာပြောအမေရိကန်မှာဆိုလဲအမေရိကန်အစိုးရကတားလို့မရတဲ့ကုမ္ပဏီတွေရှိတယ်အဲ့ဒီကုမ္ပဏီတွေကနေရောလာပြီးတော့ရင်းနှီးမြှုပ်နှံတဲ့ခါကျရင်ဒီကအစိုးရမှုတ်တယ်သူတို့ခရိုနီယိုမွေးတယ်ဆိုတဲ့ပြဿနာအဲ့ဒါဗျနော်ခရိုနီဖြစ်လာတဲ့ပြဿနာအဲ့ဒါအစိုးရကလုံးလုံးမရတဲ့ခါကျတော့တဖက်လက်နဲ့ခိုင်းလိုက်တယ်မင်းနဲ့ငါနဲ့ရှယ်ယာသုံးပုံတစ်ပုံမင်းစာချုပ်ချုပ်အဲ့စာချုပ်ငါယူသားမယ်မင်းတို့လို့အဲ့တော့သူတည်းကစစ်သားတွေလည်းသူကအဲ့ကုမ္ပဏီတွေဖန်ထဲလိုက်တယ်ဖန်ထဲလိုက်တဲ့ခါကျတော့စောစောကပြောဆိုပေါ့ပတ်စံလင်းကနိုင်ငံခြားဝင်ကူတွေရလာတယ်နောက်တစ်ချက်ကျွန်တော်အရင်ဆုံးလိုက်ပြောခဲ့တဲ့3ခုမြောက်လိုက်ကိုပြန်ကြည့်တော့ဟိုဘက်ကောက်မှာဒီကောက်မှာတော့မဟုတ်ဘူးနော်ကျွန်တော်တို့မမြင်နိုင်တဲ့နိုင်ငံခြားဝင်ကူသူ့မှာရှိတယ်စစ်ကောင်စီမှာရှိတယ်အဲ့ဒါဘာလဲဆိုကျွန်တော်တို့မိုးပေါ်မှာကျွန်တော်မမြင်ရတဲ့မိုးပေါ်မှာနိုင်ငံတကာလေရင်ဖြတ်တန်းတယ်တလားဟိုတချို့စောက်ဘောတွေကပြောတယ်ဒေါ်လာမရှိတော့ဘူးဘာညာတာတာကျွန်တော်တခါခါကြရင်ရည်ကျင်တယ်ဗျာကျွန်တော်တို့နိုင်ငံတော်မှာတကယ်ကိုဟိုရပေါက်ရလန်နေအများကြီးပါနော်အဓိကကသူကအဲသူ့လေရင်စီတွေဟိုစီတွေဒီစီတွေဒေါ်လာတွေကျွန်တော်တို့ကရှောက်တွေးနေတာကျွန်တော်တို့တွေးရမှာနည်းနည်းလေးငါတို့ဘယ်လိုတိုက်မလဲငါတို့ဘယ်လိုအောင်လုပ်မလဲရှင်းရှင်းလေးအဲ့တော့ဆောနာပြောသလိုမင်းအောင်လိုက်ဘာကြောင့်ပြိုလဲလဲဆိုတော့ဂါဗာမန့်တူဂါဗာမန့်အလုံးမလုံနိုင်တဲ့အခါကြတော့ဆောနာပြောသလိုဟိုကဒီလုပ်ငန်းရှင်ချင်းလုပ်ငန်းရှင်ချင်းအလုံးလုံရမယ်ဆိုဟိုဟာဟိုလဲသူ့မှာမလုပ်ဝေးနိုင်ဘူး။ဘာဆိုတော့တနိုင်ငံလုံးစစ်တွေဖြစ်နေအောင်တနိုင်ငံလုံးစစ်တွေဖြစ်နေအောင်အဲ့တော့ကျွန်တော်တို့ကဒီစစ်ဖြစ်နေတဲ့အခြေအနေတွေမှာအဲသူ့ရဲ့ဝင်ငွေကလုံးဝမရှိတော့ဘူး။အဲ့သူ့မှာရှိတာကောင်းကင်ဘဝဟာပဲရှိမယ်။နောက်တော့transport ပို့နေတယ်ဆောနာပြောသလိုပေါ့ဒီပြပကုန်ပို့နေတယ်အစိုးရမဟုတ်တဲ့အဲကျွန်တော်အစိုးရမဟုတ်တဲ့ကုမ္ပဏီတွေကနေပို့လို့ရတယ်ဒါကျွန်တော်ပြောပြရအောင်နော်အစိုးရမဟုတ်တဲ့ကုမ္ပဏီချင်းအလုပ်လုပ်လို့ရတယ်အဲ့ဒါတစ်ချက်ပေါ့နော်အဲခရိုနီတွေရွှေမန်းတို့ချမ်းသာတာတွေပါနေညာတွေအဲ့ဒါတွေကနောက်တော့မှအသေးစိတ်ရှင်းပြမယ်အခုလူတွေစိုးရိမ်နေတဲ့ cycle ထည့်ပေးလိုက်တဲ့တို့လိုကိစ္စ MNDA နဲ့ဆောနာမြောက်ပိုင်းမဟာမြင့်ကြီးတော့ဟုတ်ပြီ MNDA နဲ့အပြစ်ခတ်ရက်စဲလိုက်မယ်ဆိုရင်TNL ရှိသေးတယ်တောင်းပလောင်ရှိသေးတယ်အဲတောင်းပလောင်ပြီးတဲ့ပြင် AA ရှိသေးတယ်ကျွန်တော်တို့ကခင်ဗျားတို့စကားအကုန်ပြောလို့မရလို့ကျွန်တော်တို့ကစကားတချို့ကိစ္စကျွန်တော်အကုန်ပြောလို့မရလို့မစိုးရိမ်နဲ့ကျွန်တော်အမြဲတမ်းပြောတယ်နော်တိုင်းရင်းသားတွေသူ့လို့သွားလိုက်မယ်ကျွန်တော်တို့ကကိုးဆောက်လို့ကိုမလို့တာကျွန်တော်တို့ဗမာတွေဗျနားကျွန်တော်တက်တယ်ပြောတာကိုးဆောက်လို့ကိုမလို့တာကျွန်တော်တို့ဗမာတွေဘယ်သူ့ဗမာလဲစေတနာမရှိဘူး
တိုင်းပြည်ပေါ်လဲစေတနာမရှိဘူးပြည်သူပေါ်လဲစေတနာမရှိဘူးတကယ်လို့ဗမာတွေတကယ်အလုံးလုတ်ခဲ့လို့ရှိရင်တော့မှတကယ်တော်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့တိုင်းရင်းသားတွေနဲ့ဒီချိန်မှာပြောနေစရာမလိုဘူးကျွန်တော်အရွေးတစ်ခုကိုရောက်သွားပြီအဲအမေရိကန်လိုနိုင်ငံမျိုးအဲနိုင်ငံတကာကကူညီချင်တော့မှသူတို့ဆုံးတော့ကျွန်တော်ပြောခဲ့တယ်လို့တပ်လိုက်ရမလားအားဒီကောင်ဒလန်ဟိုကောင်ရှင်းလိုက်ဒီကောင်ရှင်းလိုက်အဲ့လိုလုပ်လို့ရမလားမင်းတို့ကဘာကောင်တွေလဲစစ်ခွေးတွေကိုတပ်လိုက်အဲဥခိတို့ဘာညာတို့ဘာဘောမတို့ဘာလို့ညာတို့စောစောကပြောသူသူတို့မှာအဘဘောမဆိုတာဘယ်သူမှမသိဘူးအဲဥခိဆိုတာလည်းသူဘာမှမသိဘူးเนาะကျွန်တော်တို့နိုင်ငံမှာမဘန်းစကားရှိတာမဟုတ်အဲ့ဒီဘန်းစကားတွေအကုန်လုံးကနိုင်ငံတကာကလာတာနိုင်ငံတကာမှာတနည်းတကာနိုင်ငံတိုင်းနိုင်ငံတိုင်းကရှိတဲ့လူငယ်စည်းရုံးဆိုတာရှိတယ်အဲ့လူငယ်စည်းရုံးတွေကသူတို့ဒေသသူတို့နိုင်ငံတွေမှာဘလို့မျိုးဘန်းစကားတွေအစမ်းအသစ်တွေထွက်လဲဆိုတဲ့ဟာကိုသူတို့ကဒီဘိတ်လုပ်ကြတယ်အဲ့ကြရင်စကလုံးချင်းဖလှယ်ကြတယ်အဲ့ဒီကနေပေါ်လာတာပါရှင်းရှင်းလေးပဲအဲ့တော့ဆုံးတော့ပြောသူစောက်ယူလို့လို့စောက်ဘောလို့လည်းဘန်းစကားဆိုတာဘာမှမသိဘူးအာဥခီလို့ဟာဟာဟီဟီလို့အဲ့ဒါတွေကနိုင်ငံခြားလာတာเนาะโอเคเนาะအဲ့ဒါတွေကနိုင်ငံခြားလာတာအဲ့ဒီဘန်းစကားတွေကိုတော်တော်များများပြောတာကလည်းအချောက်တွေကပြောတယ်ဟုတ်တယ်GDP ပေါ့သူတို့ပြောသူ GDP ပေါ့အဲအမျိုးအဲ့တော့ကျွန်တော်တို့တွေကအဲဟိုစောရပြောသူကျွန်တော်တို့နိုင်ငံမှာကကျွန်တော်တို့လူမျိုးတွေအကုန်လုံးမြန်မာနိုင်ငံမှာရှိတဲ့လူတွေတော်တော်များများပေါ့နော်ဆိုတော့ချင်းတို့ကချင်းတို့ကျွန်တော်ပြောသူကိုရင်မာတော့နည်းနည်းနည်းတယ်ကိုရင်နီလည်းနည်းနည်းနည်းတယ်နော်ချင်းတို့ကချင်းမာတို့ကြတော့အင်္ဂလိပ်စကားကိုသူတို့ကကျွမ်းတယ်အာခရစ်ယာန်မဟုတ်လို့တရုတ်မဟုတ်လို့မဟုတ်ပါဘူးခရစ်ယာန်တွေတရုတ်တွေဗမာတွေကလားတွေမှမဟုတ်ပါဘူးနော်ဟိုအစ္စလာမ်တွေဘာတွေညာတွေဘာသာတွေနဲ့လည်းမဆိုင်ဘူးလူမျိုးတွေနဲ့လည်းမဆိုင်ဘူးကိုယ့်ရဲ့စ조사မှုအာထုံမှုတဲ့ပုံမှာမူတည်တာเนาะကိုယ့်ရဲ့စ조사အာထုံတဲ့ပုံမှာမူတည်တာနောက်တစ်ချက်ကတိုင်းပြည်ပေါ်မှာစေတနာမရှိတဲ့အစိုးရတွေအုပ်ချုပ်ခဲ့တော့ပညာရေးစနစ်တွေလည်းစောက်တလွဲဖြစ်နေတာเนาะအဲ့တော့ကျွန်တော်တစ်ခုတစ်ပြောပြမယ်ကျွန်တော်တို့တိုင်းရင်းသားတွေဘာကြောက်ဒီလိုမျိုးတွေလုပ်နေလဲတိုင်းရင်းသားတွေကိုသွားဆဲလို့မရဘူးဒီချိန်မှာเนาะနံပါတ်1ချက်နံပါတ်2ချက်ကျွန်တော်တို့ဒီကျွန်တော်တို့သွားမဲ့လမ်းကြောင်းကိုကျွန်တော်တို့ပျောက်လို့မရဘူးနံပါတ်3ချက်ကျွန်တော်တို့လုပ်နေတဲ့အလုပ်ဒီဘာအလုပ်လဲစဉ်းစားဖို့လိုတယ်အဲ့တော့ကျွန်တော်တို့ကပြန်ပြီးတုံ့တက်တဲ့ခါကျရင်ကျွန်တော်တို့ရေးတဲ့စာသားတွေကအစကျွန်တော်တို့ပြန်ပြောင်းဖို့လိုနေပြီကျွန်တော်တော့ဟိုဒီနေ့ကတော့အဲဒီမနက်ကတော့3ယောက်ရှိပါပြီကျွန်တော်အားလုံးကဒီနေ့နဲ့ဆို12ယောက်ရှိပါပြီဘလော့တာအန်ဝါတာပေါ့နော်အန်ဝါသူကလည်းအန်မန်းအန်မျိုးပဲမျိုးချကြနိုင်နိုင်အောင်ကကိုပြောချင်တဲ့စကားကိုပြောနေတာမဟုတ်ဘူးကိုပြောသင့်တဲ့စကားကိုပြောတာအခုအိန္ဒိယကပြဿနာရှာပြီအိန္ဒိယကပြဿနာရှာပြီကြောက်ကတ်တွေမျက်ကြည်လွားတွေနော်ထပ်ပြောမယ်တော့အိန္ဒိယပြဿနာရှာပြီကြောက်ကတ်တွေမျက်ကြည်လွားတွေမြန်မာနိုင်ငံတွေကဝင်နေတဲ့လူရဲ့ဟိုခန္ဓာကိုယ်အစိတ်အပိုင်းပေါ့နော်မျက်ကြည်လွားတို့ကြောက်ကတ်တို့ပေါ့နော်အဲတုံးလို့ရတဲ့ကြောက်ကတ်တို့ကြောက်ကတ်အစားထိုးကကဘာမှခက်စားနေတာ哦အဲ့တော့အိန္ဒိယပြောပြီနော်အိန္ဒိယအဲ့ information ကိုလိုက်ပြီနော်ဆောနာကျွန်တော်ပြောလိုက်ပါတယ်ဟမ်ဘာဂါရဲ့ဝက်သားရဲ့ပတ်ချီရဲ့လေအဲအဲ့တော့ကျွန်တော်တို့နိုင်ငံမှာတလိုင်းပြီးတလိုင်းမဟုတ်ကျွန်တော်တို့တရစ်ပြီးတရစ်ချက်တော့မှာအဲ့တော့ဘယ်သူတွေပါတယ်မပါဘူးဆိုတော့မပြောတော့ဘူးအဲ့တော့ဒီ MND လက်မှတ်ထိုးတဲ့ကိစ္စမှာကျတော့ MND နဲ့တစ်ဖက်သက်အပြစ်ခတ်ရက်စဲတယ်လို့အဲတရုတ်ကလည်းပြောတယ်လို့အဲဆွမ်းတော့ပြောဆိုပေါ့အဲဒီဟောတော့ဘယ်လိုပြောလဲဟိုစကားစကားလည်းကြီးညာတယ်ဆိုတော့ MND တယောက်တည်းတွားပြီးတော့တိုက်ထားတဲ့ကိစ္စမဟုတ်ဘူးအောက်မှာအဖွဲ့အစည်းတွေအများကြီးရှိတယ်အဲ့တော့မြောက်ပိုင်းမှာစစ်မြောက်ပိုင်းမှာစစ်အဲဆောနာတို့အခိုက်အတန့်တစ်ခုတော့ရက်ရင်ရက်မှာပေါ့နော်အဲ့ဒီမှာမြောက်ပိုင်းမှာစစ်နေနဲ့ရက်သွားရင်ဒီကောင်ကဘယ်ကိုဖိမလဲဆိုတော့တေးကြတယ်ခင်ဗျားတို့အညာဒေသကိုဖိလိုက်မှာအခုသူ့မှာလေရင်နေအဆင်မပြေတော့ဘူးဟဲဦးမှာထားထားတဲ့အရန်လေရင်နေအဲသူတုံးလိုက်ရတယ်အခုဒီနေ့ဆိုကရီနီကိုပို့ဆိုပတ်သက်ကျဲတယ်နော်အဲ့တော့ကျွန်တော်တို့ကပြောပြမယ်မင်းအောင်လိုင်ကကြဆုံးနေတယ်ဒါကမင်းအောင်လိုင်ကကြဆုံးတာလူကသိတယ်ခလေးကအစသိတယ်ဗျာမင်းအောင်လိုင်ကကြဆုံးတယ်မကြဆုံးဘူးအဲ့တော့အဲ့စကားတွေကပြောနေဘူးမလို့ကျွန်တော်တို့ရီမန်းကြောက်ဘယ်ချိန်ထိသွားမှာလဲကျွန်တော်တို့ဘသူတွေနဲ့ပူပေါင်းမလဲ။တော့ပြည်သူလူထုတရက်လုံးကလည်းဆုံးတော့ပြောလို့ကျွန်တော်တို့အစိုးရကိုဘယ်လိုတတ်မှတ်မလဲ။ကျွန်တော်တို့အစိုးရကိုဘာတွေပြင်ဆင်ထားမလဲ။ကျွန်တော်တို့ဘာမဖန်ကိုလက်မမထိုးခင်ကဥပဒေတစ်ခုပြင်မယ်ဆိုပြီးတော့ကျွန်တော်တို့2017ကကြားခဲ့တယ်။အဲ2021ကကြားခဲ့တယ်။အဲ့ဒါဘယ်လအပိုင်းဖြစ်မလဲ။အဲ10လအပိုင်းပေါ့။အဲ9လအပိုင်းပေါ့နော်။9လအပိုင်း10လအပိုင်းပေါ့။အဲ့တော့ဥပဒေတစ်ခုပြင်မယ်ဆိုဘာဥပဒေကိုပြင်ပါလဲကျွန်တော်ကနားထောင်လဲတော့အာဒီလိုဒီကြောင်းမယ်အသွားပြီလို့အဲ့ဆိုတော့တော်လိုင်းရတော့ပြက်စီပြီအကုန်လုံးကလင်ကြီးတွေဖြစ်ကုန်ပြီလို့ဘာလက်လွန်လာပြီးွားပြီလို့မင်းစဉ်းစားကြည့်တို့ကပေးမှာကွာပညာရေးကျမ်းမာရေးဟိုစစ်ဘေးရှောင်တွေကိုကူညီပါပြီးတော့ဗမာမဟုတ်တော့တိုင်းရင်းသားလူနည်းစုဆိုတဲ့ဟာကိုသူသုံးလာတယ်အ
ไอ้สำหรับเราตระเดนี่จีจ้าบ้างสุดละมันเราเจ้าหนูรู้เบี้ยวจีน่ะเจ้าหนูรู้เบี้ยวเลยสักหาไปน้ำมาเท่าเนี่ยอู้มาตระเดนยิ่งมีตะคุ่นเลยจ้าเลยไอ้ตระเดนยิ่งมีตะคุ่นจ้าเลยเขาจะน้าเลยรู้ตัวไหมเจ้าหนูรู้ละไหมเจ้าหนูรู้เลยตีพีบีมันไม่ตีเนาะไม่ตีอู้เบี้ยวไหมสำหรับเราไอ้ตีได้หาบ่มาเจ้าหนูรู้ว่าเส้นสายบ่รู้เลยเจ้าหนูรู้เส้นสายบ่รู้เลยเจ้าหนูตระเดนี่เนี่ยไม่ไม่ชิบเจ้าหนูไม่
lu ya pian bi mya we bu lu yang yi be tadin sa ro blu on ni bi chano ro a myan tadi le bi nga ji dai dai ro phit ni bi a okay a la so pyan na tat bi chano ro wa sin sa lai de naung phit mae ha ri chano ro chu myin le chu myin le so ro sa na byo lu sin twa yin lan phit de so de khit ka chan ga bi sin twa dai lan ma phit daw ba so id khit yaung ni bi le so ro tadin chat lai de di ni di ma ba phit de ho ma ba phit de အခုကျွန်တော်ကကျွန်တော်ပြောသူကနန်းနန်းအောင်ရဲ့ရုပ်နဲ့အတန်နဲ့အားလုံးမြင်နေရပြီဟုတ်လားကြည့်တဲ့လူတိုင်းမြင်နေရပြီအဲ့တော့ကြည့်ချင်းလဲကြည့်လို့ရပြီအဲ့တော့ဒီနေရာမှာဘာဖြစ်လဲဆိုတာကိုအချိန်နဲ့ဆက်ကပိုင်းတိုင်းသိနေတာဘာလို့လူတွေလိန်ချင်သေးတာလဲနော်ဆောရဖဲတဲ့ချက်တာကိုအခုတမရကြီးဒူကလက်ရှိလာတော့အတန်ထွက်လာတယ်အဲသူတို့လည်းနည်းနည်းအခုလှုပ်နေလို့ပြောတာပဲလှုပ်ကျွန်တော်တော့မပြောဘူးဟုတ်ပြီဘယ်အဆင့်ထိသွားမှာလဲဘယ်အဆင့်ထိသွားမှာလဲပြည်သူလူထုကဖယ်ဒရယ်ချာတာရဲ့အကြောင်းကိုမသိကျင်ကြဘူးလားဖယ်ဒရယ်ချာတာမှာအချက်12ချက်ရေးထားတယ်တိုင်းသားဘက်ကဘယ်နှချက် UNG ဘက်ကဘယ်နှချက်ရေးထားတယ်ဆိုတော့မသိကျင်ကြဘူးလားခင်ဗျားတို့ဒါလေးလေ့လာရမှာနော်ကျွန်တော်ပြောပြမယ်တော်လန်ရေးအောင်ဖို့ဆိုရင်ကျွန်တော်တို့ကဖယ်ဒရယ်စတိတ်ဒီဟိုနော်ဆောနောကျွန်တော်ပြောဆိုတိုင်းရင်းသားတွေတကယ်လိုချင်တဲ့ဖယ်ဒရယ်ကြီးကိုကျွန်တော်စဉ်းစားဖို့လိုတာကျွန်တော်တို့နိုင်ငံမှာကဘယ်သူအုပ်ချုပ်ချုပ်အဓိကဒီအာဏာရှင်စနစ်လွတ်မြောက်ရေးလို့ဒါခင်ဗျားတို့ကအလွယ်တကူပြောတာဒီဆက်အာဏာရှင်စနစ်ကြီးအာမရှိရင်တော်ပါပြီဆိုတော့နော်ဆက်အာဏာရှင်စင်ကြီးစနစ်ကြီးရှိမရှိုံနဲ့ကျွန်တော်တို့တိုင်းပြည်မတိုးတက်သွားဘူးအဲဆက်အာဏာရှင်လိုပဲအဲ့ဒီဆက်အာဏာရှင်ရဲ့နေရာမှာအစားထိုးပြီးတော့နော်ဟိုလူဘာဝဘိုလ်ကျပြီးတော့ညဏီညဏက်နဲ့ဟိုမဆာလာကျင်မဆာလာအကြံတွေတခိုးကျင်တခိုးကျင်တွေထားလာလို့မရဘူးထားလာလို့မရဘူးအဲ့တော့ကျွန်တော်တို့ကဘာကိုပြန်စဉ်းစားမလဲဆိုတော့ကျွန်တော်တို့စဉ်းစားမှာတစ်ချက်ပဲရှိတယ်ကျွန်တော်စဉ်းစားမှတစ်ချက်ပဲရှိတယ်။အဲ့တော့ကျွန်တော်ဒီ Federal State ကြီးကိုသူတို့ဆွဲနေတဲ့ဟာတွေကဘယ်အဆင့်ထိရောက်ပြီလဲ။ဘာတွေလုပ်နေလဲ။ဒါကျွန်တော်တို့အရန်သိဖို့လိုတယ်။အရန်သိဖို့လိုတယ်။နောက်တော့ဒီ MNDA နဲ့တစ်ဖက်သက်ရက်ဆဲတယ်ဆိုပြီးတော့ပြောတာပေါ့။မြောက်ပိုင်းမဟာမိတ်ညီနောင်အဖွဲ့တွေကတစ်ဖက်သက်ရက်ဆဲတယ်လို့ပြောတာ။ဒါဆိုရှင် MNDA TNL AA ကမြောက်ပိုင်းမှာရှိတယ်ထင်လို့လား။ရခိုင်နဲ့ဗမာကြားမှာတဲ့နားလည်မှုလွဲတာတကယ်လွဲတာလားတဲ့ပြောပြပါကျွန်တော်တို့ရခိုင်ပြည်သူတွေနဲ့ကျွန်တော်တို့ခြားတိုင်းရင်းသားတွေနဲ့ကြားမှာတော့ဘာပြဿနာမှမရှိဘူးရှိရင်လည်းညှိပေးဖို့ရတယ်ကျွန်တော်တို့ကပြဿနာရှိတာကစောစောကပြောသလိုအာနာယူနေတဲ့ကောင်တွေနဲ့เนาะစော်ကားချိန်တိုင်းစော်ကားထားတဲ့ကောင်တွေနဲ့အခုချိန်ကြီးမတောင်းမှန်သေးဘူးအခုချိန်ကြီးမတောင်းမှန်သေးဘူးခင်ဗျာအခုသူတို့ကရိုဟင်ဂျာအရေးကိုကြတော့ဦးစားပေးဖို့အတွက်အမေရိကန်ကနေတောင်းဆိုတယ်။အဲဒီရိုဟင်ဂျာကလေးတွေကိုအမေရိကန်အင်ဂျီတော်ကြီးခေါ်သွားတယ်။ရိုဟင်ဂျာတွေကဘာလို့ပေးမှလဲဆိုတော့ဂရီဝတ်ပေးပါဆိုတော့ဒီချိန်မှာပေးလို့မရဘူးတဲ့။ခင်ဗျားတို့ဒီချိန်မှာလည်းပေးခိုင်းတာမဟုတ်ဘူး။နောက်တစ်ချိန်ကျရင်ဘာလို့ပေးမှလဲလို့ဟိုကကြက်လဲကြက်လိုက်ရောနားကားပါအောင်စဉ်းစားကြည့်သူတို့ကဒီနိုင်ငံထဲမှာရှုပ်ယုံမကဘူးပြပမှမှသရှုပ်တယ်ပြပမှာမဟုတ်အမေရိကန်အင်ဂျီတော်တိကိုခေါ်ပြီးတော့သတ်ချက်တာအဲ့လိုလူမျိုးတွေအဲ့လိုလူမျိုးတွေကြားမှာကျွန်တော်တို့ကရှင်းတန်နေရတာအဲ့တော့ကိုကိုလဲအောင်တော့စူးစမ်းကြเนาะကိုကိုလဲအောင်စူးစမ်းကြတိုင်းရင်းသားတွေကိုအပြစ်တော့မမြင်နဲ့တိုင်းရင်းသားတွေသူ့လို့သူ့လို့လိမ့်မယ်ကျွန်တော်အများနဲ့ပြောတယ်တိုင်းရင်းသားတွေကသူ့လို့သူ့လို့လိမ့်မယ်ဒီအချိန်မှာဘသူ့ကိုမှရှော့ပေးမှာမဟုတ်ဘူးကျွန်တော်ပြောရရှင်အနုနီးနဲ့လို့အနုနီးနဲ့ပေးမှာလားအကျန်းနီးနဲ့ပေးမှာလားကျွန်တော်ပြောရရှင်ရှင်အနုနီးနဲ့ပေးမှာလားအကျန်းနီးနဲ့ပေးမှာလားနှစ်ချက်ပဲရှိတယ်အဲ့တော့အဓိကကဘာလဲဆိုတော့မြောက်ပိုင်းမှာစစ်ပြေငိမ့်သွားရင်ဆိုရင်တော့အညာဒေသသတိထားเนาะမြောက်ပိုင်းမှာစစ်ပြေငိမ့်နေဆိုရင်တော့အညာဒေသသတိထားအဲ့တော့ဟိုလူလည်းမဆင်းနဲ့ဒီလူလည်းမဆင်းနဲ့ကျွန်တော်ရှိမှကြည်နေတဲ့လူအ ਨੇ ဆုံး80ရာခိုင်နှုန်းကအရင်တော့ UNG ကိုအားပေးခဲ့တဲ့လူတွေပဲเนาะကျွန်တော်ဒါတည့်တည့်ပြောတာကျွန်တော်ရှိမှကြည်နေတဲ့လူတွေကအကျမတို့မဟုတ်ပါဘူးကျွန်တော်တို့မဟုတ်ပါဘူးပြောနေကျွန်တော်ကအစNG ကိုအားပေးခဲ့တဲ့လူတွေပဲကျွန်တော်တို့အားပေးခဲ့တဲ့အချိန်ကဘယ်အချိန်ထိကိုအားပေးခဲ့တာလဲကျွန်တော်တို့အားမပေးတော့မယ့်အချိန်ကဘယ်အချိန်မှအားမပေးမှလဲအရေးကြီးတယ်နော်အရေးကြီးတယ်နော်
အဲ့ဒါကျွန်တော်တက်တယ်ပြောတာအရေးကြီးတယ်အဲ့တော့နိုင်ငံတကာကလည်းဒီစကားစရော UNG ရောကိုနော်ဒီဆောနာပြောတဲ့ဒီနိုင်ငံတော်စီမံအုပ်ချုပ်ရေးဆိုတဲ့ဒီမင်းအောင်လှိုင်လို့အုပ်စုနဲ့နော်မင်းအောင်လှိုင်လို့အုပ်စုနဲ့ဒီဘက်က UNG ဆိုတဲ့ဆောနာပြောတဲ့ကျွန်တော်တို့ဒီ UNG ပေါ့ပြည်သူအစိုးရလို့တော့ခင်ဗျားတို့ကသတ်မှတ်တာပါဗျာဒီ UNG အုပ်စုနဲ့ဒီစစ်အုပ်စုရဲ့ဂျားမှာဘယ်သူ့ကိုမှသူတို့ကအစိုးရလို့သတ်မှတ်လို့မရတော့ဘူးဘာလို့နှစ်ယောက်ကလက်လွန်သွားပြီအဲ့ဒါကိုလှုပ်ထားတာကိုသိကြ။ဒါကြတာကျွန်တော်တက်တယ်ပြောတာကိုလှုပ်ထားတာကိုသိကြ။နော်အဲ့တော့ဆောနာပြောသလိုဟိုလူကိုဒလန်ဒီလူကိုဒလန်တေချာလည်းမစီစစ်တော့ဘူး။တရင်ပေးရှိတယ်။ဒလန်ရှိတယ်။တချိုရှိတယ်။ကျွန်တော်ပြောတယ်။အများနဲ့ပြောတယ်။ဟာတရင်ပေးကိုလည်းဒလန်လို့သတ်မှတ်လို့မရဘူး။ဟုတ်ပြီ။ဒလန်ဆိုတဲ့ကောင်ကရောဒလန်လို့ဟုတ်ပါပြီ။ Okay ပါသတ်မှတ်ပါပြီဒလန်။အဲ့ဒီဒလန်ဆိုတာဘယ်ရက်ကွက်မှနေရလဲ။အဲ့ရက်ကွက်လူတွေကမသိဘူးလား။အဲ့တော့အဲ့ဒီရက်ကွက်ကလူတွေကတိပြီဆိုရင်ဘလောက်ဇာခိုင်တော့သူ့ကိုလက်မခံရတယ်။ Okay နော်။ဒလန်ဆိုတာနေရာတိုင်းမှာလိုက်လို့လို့မရဘူး။ကိုယ်နေရာကိုယ်ဒေတာမှာဒလန်လုံးမရဘူး။ကိုယ်နေရာကိုယ်ဒေတာမှာတရင်ပေးလုံးမရမှာ။ဟုတ်ပြီ။အဲ့လိုဆိုလို့ရှိရင်ဒီတရင်ပေးတဲ့လူတွေအကုန်လုံးကဘယ်ဒလန်ကိုသွားပြီးတော့ပေးရလဲ။ဆောနာပြောသလိုရက်ကွက်10ခုရှိမှရက်ကွက်10ခုမှတရင်ပေး10ယောက်ရှိမှအဲ့တရင်ပေး10ယောက်ကိုချုပ်ကင်ထားတဲ့ကောင်ကမောင်ဖြူပေါ့ဗျာ။အဲ့မောင်ဖြူကိုကျွန်တော်တို့ကသတိပေးရမယ်မင်းရတန်ရမရဘူးโอเคရောအကြည်စံပို့လိုက်မယ်ကျွန်တော်တို့တင်ပေးလိုက်တာเนาะကျွန်တော်တို့ကိုယ်တိုင်တင်ပေးတာအဲ့ဒီခလေးကျွန်တော်တို့ရှိမှတင်တန်းဆင်းသွားတဲ့ရဲဘော်တွေသိရယ်ကြည်စံပို့လိုက်တယ်မရဘူးโอเค1 night 2 chain 2 chain ပေးပြီးွား3 chain မင်း9ရက်အတော်တွင်းခါဒီ9ရက်အတော်တွင်းမင်းတို့ဒီနေရာမှာငါတို့မမြင်ချင်ဘူးမြင်နေမင်းတို့ငါတို့မင်းတို့လူလူရဲ့တောင်းဆိုမှုရဒီလူလူရဲ့တောင်းဆိုမှုရမင်းကဒလန်ဆိုတာတေချာသွားပြီဒီလိုဒီလိုအချက်တွေနဲ့အဲ့တော့မင်းတို့ငါတို့တတ်ရလိမ့်မယ်မင်းတို့ငါတို့အပြစ်ပေးရေးယူရလိမ့်မယ်တတ်ရမယ်ဆိုတော့စကားတော့မသုံးသေးဘူးမင်းတို့ငါအပြစ်ပေးရေးယူရလိမ့်မယ်အဲ့လိုဆိုလို့ရှိရင် okay ဒီကောင်ကဆောရပြောသူ့ကိုခိုင်းထားတဲ့အပေါ်မှာချုပ်နေရှိရယ်သူတို့ရှိ ው သွားအကူကြီးတောင်းပါဟာကျွန်တော်တော့ဟိုအဖွဲ့ကတော့ကျင်းနေတယ်ကျွန်တော်လည်းမမြင်အောင်ဘယ်ကောင်နေလဲမသိဘူး okay အဲ့ဒါဆိုသူတို့ချင်းအပ်မိသွားပြီဆိုရင်တေချာသွားပြီလေဒီကောင်တော့ကောင်မိမ့်မယ်လေအဲ့နောက်ကောင်ဖြိုလိုက်တော့ပေါ့အဲ့ဒါဆိုအောက်ကဆယ်ကောင်ကသတင်းပေးရတော့မလားဆောနာပြောသတင်းပေးမှန်းလည်းမသိဒလန်မှန်းလည်းမသိအကုန်တတ်တယ်ပြီးတော့ဆောနာပြောသဒလန်ဆိုရင်တောင်မှအောက်ကသတင်းပေးတဲ့အကောင်တွေအကုန်လုံးပို့တဲ့သတင်းကိုဟုတ်တဲ့သတင်းရောမဟုတ်တဲ့သတင်းရောဒီကောင်ကဟိုဘက်ကိုဘယ်လောက်တက်ပို့လဲဟိုဘက်ကရောကျွန်တော်တို့ဒီမှာပို့လိုက်တဲ့သတင်းတွေနဲ့ပတ်သက်ပြီးတော့ရှိနေတဲ့ရက်ကွက်ဆယ်ခုထဲမှာဘယ်လောက်တော့နှိပ်ကွက်ထားလဲကျွန်တော်ကယာကင်လုံးနဲ့ပြန်တွားရမှာအဲ့တော့ကျွန်တော်တို့ပြောချင်တိုင်းပြောလှုပ်ချင်တိုင်းလှုပ်နော်ဟိုပြောချင်တိုင်းပြောလှုပ်ချင်တိုင်းလှုပ်ပြီးတဲ့အချိန်ကုန်သွားပြီကျွန်တော်တို့နိုင်ငံတကာကကျွန်တော်တို့အစိုးရအဖြစ်သတ်မှတ်ဖို့အတွက်ကိုကျွန်တော်တို့ကတိုင်းရင်းသားတွေအားကိုးရအောင်ဒါကျွန်တော်တက်တယ်ပြောရအောင်နော်ကျွန်တော်တို့တိုင်းရင်းသားတွေအားကိုးရမယ်ဒီအချိန်မှာတိုင်းရင်းသားတွေဘာလို့လို့စစ်တိုက်လဲတရားတယ်စစ်မတိုက်လဲတရားတယ်ဒါကျွန်တော်တက်တယ်ပြောရအောင်ဒီအချိန်မှာတိုင်းရင်းသားတွေစစ်တိုက်မတိုက်တိုက်တိုင်းရင်းသားတွေတရားတယ်ဘာလို့ဆိုတော့ခင်ဗျားတို့စဉ်းစားကြည့်ဗျာရခိုင်တပ်တော် AA ကြီးကစပြီးတော့စဖွဲ့တဲ့အချိန်ကပေါ့ကျွန်တော်တို့ကိုယ်တိုင်ပဲအားပေးခဲ့တယ်ကျွန်တော်တို့ UNA ရှိရပဲစီးရေးစီမံချက်သွားခဲ့ဒါကျွန်တော်ခုမှဖွင့်ပြောတာเนาะเนาะရခိုင်တပ်တော် AA ကြီးစစ်စင်ရေးလုပ်ဖို့တော့ကျွန်တော်ရှိရစီမံချက်ဆွဲပေးလိုက်တယ်တိုက်ကြတယ်ဗောဗျာအဲ့တော့ AA ကိုဘာဆွဆွဲလဲအကြမ်းဖက်အဖွဲ့စည်းတဲ့တမရယုံကနေပြီးတော့เนาะစာထုတ်လိုက်တယ်တမရယုံမှာလည်းသတင်းစာရှင်းလင်းပွဲလုပ်တယ်နိုင်ငံတော်မှိုင်းသတင်းစာမှာလည်းကျင်ညာတယ်အဲ့တော့ကျွန်တော်တို့ကယခုရခိုင်တပ်တော် AA သည်ခြေတန်းလုံးလုံးနဲ့နေရာတိုင်းမှာရှိနေတယ်ဒါတောင်ကျွန်တော်တက်တဲ့ပြောတာနော်ခင်ဗျားတို့ဘလို့မှစောက်ပြဿနာတွားချလို့မရဘူးခင်ဗျားတို့တိတ်ပြီးတော့အေးဓာတ်ခဲပါတို့အာဒီကောင်လေးကဗာလဲရခိုင်မုတ်တွေကပူဆက်ဆက်နဲ့ဘလို့ကောင်းမလဲတို့ဘလောက်များအရေးချင်းရှိလို့လဲတို့ခင်ဗျားတို့ရခိုင်တွေကိုကျွန်တော်တောင်းပန်ပါတို့ကျွန်တော်အမြဲတမ်းပြောခဲ့တယ်ဘယ်ကောင်မှမတောင်းပန်ဘူးအထူးသဖြင့်ပန်ဆယ်လို့ဆိုတဲ့ကောင်မှပူဆိုးတဲ့ကောင်မှနော်အဲ့ကောင်မှသူ့ကိုယ်သူပွန်းအစင်းလောက်နဲ့တက်လာတယ်ရွင်ကြရေးမှလည်းမြောက်ပေးတယ်ဟုတ်လားအဲ့တော့ဒေါအောင်ဆန်းစုကြည်ကိုလွတ်ပေးပါဆိုပြီးဝိုင်းអော်ကြတယ်ဒေါအောင်ဆန်းစုကြည်ကိုဘာကြောင့်လွတ်ခံလဲဆိုရင်သူတို့ဒေါအောင်ဆန်းစုကြည်ကိုအတုံးထက်ချခြင်းလို့ဒေါအောင်ဆန်းစုကြည်လွတ်လိုက်ရင်ဒေါအောင်ဆန်းစုကြည်လက်နဲ့အပ်ထားတဲ့အမေရိကန်ဒေါ်လာ1ဘီလီယံကကိုဗစ်ရန်ပုံငွေလို့ခေါ်တယ်ပေချာထပ်မှတ်တာနော်နော်တကဘာလုံးကနေပြီးတော့ရန်ပုံငွေဖြစ်သတ်မှတ်ထားတဲ့ကိုဗစ်ရန်ပုံငွေဒေါ်လာ1ဘီလီယံရှိတယ်အဲ့ဒါဘယ်အရေးမှမသုံးလို့မရဘူးနိုင်ငံတော်ပြန်လဲဖွံ့ဖြိုးတိုးတက်ရေးနဲ့ဒီကိုဗစ်မှာခံစားလိုက်ရတဲ့ဒီပြည်သူလူထုတို့ကိုပေးရတာကျွန်တော်ကိုယ်တိုင်
2020年嘛，过别干了嘛。那个那个，你比如说，老多妈养猫，我也是比如说，哎，如果送别家差不多，老多妈的有差别的，养猫我困难。就这个表了没咯？哎，困难当，俗话是有要来的，要来的看家了，那这一坨比如说，那大路都没有大家走了，老多妈他们家亏的，哪里涨的有空可比了？哎，亏他们家涨，他们家的可比了，他比如，那得。 那再比着，俺如果啥投币没，没弄个高米的回家，个别别人呗，马上来年的楼道喏，哎，你起码奶奶我做了讲啊，昨天家多，我给压币，别家的吃了别别的家的，我给压币了是，奶奶我昨天投币来的，他们奶奶说咱们这永远投币来的啥三万高呢，好了，超百块嘛，二百块嘛，二百，那个可能那四百，那好的，没得家吧，啊，我那我们多嘛的，你那么多嘛的，看得来喏。 แต่เป็นเจ้าหน้าบอกกูมาลูกตัวมาเรียนอยู่แต่เนี่ยตัวที่น่ากันนั่นเองอ่ะแต่ว่ากามีสิบูลูกตัวมาแต่ว่ากามีสิบูลูกตัวมาอายุเลยลูกเราหมดเจ้าหน้าก็บาลูกตัวมาทั้งหมดเจ้าหัวเราไล่ได้เต็มเลยตรงๆสิบปอบมาแล้วเจ้าหน้าช่วยนะแต่ตัวที่ตีนเราบาลูกเลยไอ้ที่เชื่อมาเจ้าหน้าลูกตัวมาเรียนกี่สายอยู่เจ้าหน้าเชื่อไปกี่ละอ่ะมุกบ้างน่าเสียใจเลยแต่เนี่ยเจ้าไล่บอลเลยมาเต็มเนาะเลยแต่ว่ากี่สายเนี่ยปัตตาบีรู
Eh, dong saya suci, anda di suah latar no. Airo, air pasan, nengero suah cina lai deh no. Nah, si min si kan tambah lai deh. Tambah lai deh, hau, jono ruah, saya yang lu lila. Mau buku kamera ruh di, lu tu mata muka, lu jawab on, no, lu jawab on, jono biar deh. Biar deh, kaca lo balo so, paham, sah ye malu. Malu no, ye malu no, okay, ya biar deh, malu pai. Lo tu mari apa jangan ada kau, nasi ya kau, cawu dia kau, ini air jalan dia kau, lada dia kau, so, aku lo tu mari lama suatu yang bilah biar. Jono le jom mah dunia ni tu, di mana lo tu mari kuilu walu kabu mah, no luar ni lau sana kabu mah, luar ni selau tenar eh, kemarau dah nenek kau jono tau suruh nak kuil, kau cebi dah, biar lo tu mari ku, cawu kuah suruh je, cawu kuah ni makan makan ni kemarau sahaja sahaja lo cawu, ayo lo tu mari uye soi cawu biar, sanjung biar mulu, cebi mana lo senai, tayar tu le senai, lo kah laza lo, huma kubi je mungu si de, kemarau terdaun, suka si terdaun, jono biar le. Ini sahaja, sahaja biasa tu, biasa. Lobi lelai biasa, lobi lelai cina u ngaya ngaya kapal ayam, cina bukan biasa tu arah. Air mana ya cina luar biasa, minu anak tengah ramai tu. Cina luar tu anak tengah ramai, minu aku lumiau pun, di lumiau pun lay down ni lah. Anak tengah ramai, cina ada mana itu biasa lah. No, air lor cina luar, sah pih pih cina mana u, cina luar teri biasa. No, aku jangan ni cina biasa. Air lor. Tayin dari pabelu mau bubau mau pawai dah lesuhi, no? Tayin dari bubau sahaja lang, lautan, laut sahaja, cuaca gelu lah sudah hau, biasa na, biasa na, no? Ayo, jono lo, nengono tamra yang si de, ah, wenji tanah si de, tapi le penjai tanah masih yuk de, ah, soa engaya ni lah ni lah jono mau jauh no? Tuh lo jenah suara itu pergi lo pergi lagi, lainnya pihajar itu tanah tu rumah pergi, media agu le, di sana biar channel itu agu le, sana biar tu, jono tu tenaga lo masih de, tu sana biar tu, tapi dah lumiu suri, abis barat, kuzah juga barat sura, tenaga lo pergi mana, lagi ada tanah lo masih, kau muka ngaya lo masih, eh lo seorang zamu, tenaga lo tanah aja, jono tenaga lo tanah sura ka. Sebenarnya zaman itu dah na. Ayo, nengen kakak, accha la dek sahun dek sura kak. Sono serari, surari, material udarari. Kamiaru agau dek belau web piadua piadua. Kamiaru belau web, luri lewa lewa. Tapi neng kamiaru di dari kau dah bida AI ni binya, mana yang orang cakap tena dina. Lautnya lobi dua lusin. Kapa ini AI uli lumia hulu. Cenoro nengen mah luar esiru. Ay luar dia le atasnya. Luar esiru, cenoro luar dia le atasnya. Ayo. Lulai ni luar jama, jono luar luar ni pilih luar. Kena luar beruah luar ni pilih luar lulai ni pilih ni ramu tiga, no. Tha itu. Ayo, nengen lekaga kunjwa lalu olah ni lulai. No, nengen lekaga kunjwa lalu olah ni lulai. Nengen lekaga makunji aw turu balik laut halai surau, terai wong lila. Madi lusi masing jama lami, no. Anuji baju naun ni ni lale. Tanya dah dia, baru kolong terjahin ni macam cajar lale. Jono roshi mah, lana risi biro, kaya macam siapa cajar lo?
ကျွန်တော်တို့စစ်ပွဲတစ်ပွဲဖြစ်တယ်ဆိုတာလွယ်လွယ်ကူကူထမင်းဘူးရေတောက်ငငယ်တော့တော့ဗိုလ်ကြားတနက်ဆော့ပြီးတော့ပြီးသွားလို့မရဘူးဆရာတို့အဲ့တော့တိုင်းရင်းသားတွေကိုဆော့ကားတဲ့ကိစ္စတွေနည်းနည်းရက်တော့ကြနော်အဲ့တော့ကျွန်တော်တို့ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့လူတွေကလည်းမအားနဲ့တော့တိုင်းရင်းသားတွေရေးနေပတ်သက်ပြီးတော့တိုင်းရင်းသားတွေကဘလို့ကစားမှလဲဘလို့ကျွန်တော်တို့ဒီဖယ်ရ
ตัวนี้ก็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 ตัวนี้ก
เนาะไอ้တော့ကျွန်တော်တို့ကဟိုစဉ်းစားဖို့လိုပြီသူတို့ပြောတယ်ပြောင်းလဲချိန်တန်ပြီအဲ့ဒါစဉ်းစားချိန်တန်ပြီပြောင်းလဲမှုတွေဆက်လုပ်ဖို့အဲသူတို့အမျိုးမျိုးပြောခဲ့တယ်ကျွန်တော်တို့လည်းအားပေးခဲ့တယ်အကိုကတော့ဟိုလော်ကျင်လို့တာလော်တယ်ကိုလည်းဖန်ခံရတာပေါ့ဗျာဖန်ခံရပြီမလဲကျွန်တော်တို့ကဘာမှမဖြစ်ပါဘူးအဲ့တော့ပြည်သူလူထုကဘာမှမစိုးရိမ်နဲ့ဒီအစ်ဘွေကနိုင်ပါကျွန်တော်တို့က2025မှာ2025မှာအပြောင်းလဲအကြီးကြီးမားမားတစ်ခုအပြောင်းလဲလုံးဝပြောင်းလဲကိုလုံးမှာဒီ2024မှာအပြောင်းလဲတစ်ခုကိုကြီးကြီးမားမားလုံးမှာเนาะကျွန်တော်တို့ပြောတာရှင်းရှင်းလေးစစ်တပ်ဒီနိုင်ငံရေးနဲ့မသက်ဆိုင်ဘူးစစ်တပ်ဒီနိုင်ငံရေးနဲ့မသက်ဆိုင်ဘူးเนาะပြီးတော့ကျွန်တော်ပြောတာရှင်းရှင်းလေးနီလာခံတစ်ခုကိုချက်ချင်းခေါ်ရမယ်ဂျားဂျားပြတ်အစိုးရကိုချက်ချင်းဖွဲ့ရမယ်เนาะအဲ့တော့ညှိနှိုင်းရောအဲ့ဒီ၃ခုကိုပထမဆုံးညှိနှိုင်းမယ်ဆိုရင်နော်ကျွန်တော်တို့အစိုးရဖြစ်တဲ့တမရဦးဝင်းမြင့်နဲ့ဒေါအောင်ဆန်းစုကြည်ကိုအရင်လွတ်နော်ပြီးရင်နိုင်ငံရေးအကျဉ်းသားများကိုချို့ဝင်ချက်မရှိအကုန်လွတ်နော်နိုင်ငံရေးအကျဉ်းသားတည်တံကြတာတဲ့အကျဉ်းသားတွေရောထောင်သက်သက်ကြတာတဲ့အကျဉ်းသားပြစ်ဒဏ်အမျိုးမျိုးကြတာတဲ့နိုင်ငံရေးနဲ့ဆက်နွယ်ပြီးတော့ဒီ21ຫນွေဦးကာလမှာတော်လှန်ရေးမှာတကယ်ကိုထဲထဲဝင်လှုပ်ခဲ့ပြီးတော့တကယ်လှုပ်ခဲ့တဲ့လူတွေရောမလှုပ်ခဲ့တဲ့လူတွေရောထောင်ထဲမှာ905တည်တံအများကြီးပဲအဲ့တော့အဲ့လူတွေကုန်လွတ်ဒေါအောင်ဆန်းစုကြည်ရဲ့နိုင်ငံတော်တမရကိုလွတ်လွတ်ပြီးွားရင်မင်းတို့စကပိုင်းဆွေးနွေးမယ်ကျွန်တော်တို့တောင်းဆိုရမှာအဲ့တိုင်းပဲညှိတိုင်းပဲအဲ့တခုပဲကျွန်တော်တောင်းဆိုရမှာမင်းတို့ဘက်ကဘယ်လောက်သဘောထားကြည့်လဲငါတို့တမရိုင်းနဲ့ငါတို့ရဲ့ဒေါန်ဆန်းစုကြည်နဲ့ငါတို့နိုင်ငံရေးကျင်းသားမင်းတို့အရင်လွတ်ဟုတ်ပြီမင်းတို့ရှိရစစ်သုံးပန်းတွေလည်းငါတို့လွှတ်ပေးမယ်ကျွန်တော်တို့ပြောနေတာအမြင်နဲ့စစ်သုံးပန်းတွေကိုဖမ်းပြီးွားရင်မတက်ပါနဲ့မရိုက်ပါနဲ့ public မှာမချပြပါနဲ့ဆိုတော့အဲ့ဒါပဲတစ်ချိန်ကျရင်ကျွန်တော်တို့အတုံးချတော့မယ်မင်းတို့ငါတို့ဖမ်းထားတဲ့ကောင်တွေအများကြီးပဲမင်းတို့ရှိရစစ်သုံးပန်းတွေငါတို့ဘယ်နှယောက်မိတာလဲဘိုလ်မှုကဘယ်နှယောက်ဘိုလ်ကြီးကဘယ်နှယောက်ကျန်တဲ့ကောင်တွေကဘယ်နှယောက်ငါတို့ဖမ်းထားတာမလဲဘူးစောနာစီရီယံဝင်တဲ့ဟာတွေမဆိုင်ဘူးလို့စီရီယံဝင်တဲ့စစ်သားတွေလည်းမဆိုင်ဘူးရဲတွေလည်းမဆိုင်ဘူးလို့တကယ်တိုက်ပွဲထဲမှာဖမ်းထားတဲ့ကောင်တွေကိုလည်းကျွန်တော်တို့ကသုံးပန်းချင်းဖလှယ်ရမှာအနိုင်ငံတကာကိုလည်းကျွန်တော်တို့ချပြဖို့လိုတာအဲ့တော့ဟုတ်ပြီကျွန်တော်တို့ရဲ့အစိုးရဒီ UNG ကျွန်တော်တို့စိတ်ဝင်စားဘူးကျွန်တော်တို့စိတ်ဝင်စားဒီနိုင်ငံတော်တမရအင်းနဲ့စောနာပြောတို့နိုင်ငံတော်တမရဦးဝင်းမြင့်နဲ့ဒေါ်ဆန်းစုကြည်ကိုလွတ်ပြီးနိုင်ငံရေးအကျဉ်းသားတွေချုံချင်းမရှိအကုန်လွတ်လွတ်ပြီးွားရင်မင်းတို့စကပိုင်းကိုလာခဲ့ငါတို့အစိုးရနော်ငါတို့အစိုးရဖြစ်တဲ့ဒေါ်ဆန်းစုကြည်နဲ့နိုင်ငံတော်တမရကြီး Okay တိုင်းရင်းသားဤအောင်တိုင်းရင်းသားနိုင်ငံရေးခေါင်းဆောင်เนาะတိုင်းရင်းသားနိုင်ငံရေးခေါင်းဆောင်ပြီးရင် PDF မှာတကယ်စောနာပြောသလိုဒီကျွန်တော်ပြောသလိုပေါ့ဗျာဒီ BBN လေးလို့ရှိမယ် PN လေးလို့ရှိမယ်เนาะပြီးတော့ BNR လို့ရှိမယ်ပေါ့ဟုတ်ပြီနောက်တော့အခြားသောဟိုဆို PDF တွေရှိမယ်ပေါ့မင်းတို့အကောင့်တွေလည်းနီလာငါခေါ်လိုက်ခေါ်ပြီးတော့မင်းတို့ခေါင်းဆောင်2ယောက်လောက်ရွေးလိုက်ရွေးပြီးတော့အဲ့ဒီ PDF ကိုယ်စားလှယ2ယောက်မလို့တက်เนาะ PDF ကိုယ်စားလှယ2ယောက်တက်ကျွန်တော် UNG ကိုထည့်စဉ်းစားကြမလို့ UNG ကိုထည့်စဉ်းစားရင်ထတ်ရှုပ်ဦးမှာရှင်းရှင်းလေးကျွန်တော်ပြောရှင်းရှင်းကျွန်တော်တဲ့တယ်ပြောတာ UNG ကိုထပ်ပြီးတော့ဘာလို့ဆိုသူတို့ရှုပ်ထားတဲ့ပြဿနာတွေအများကြီးဘာလို့သူတို့ရှုပ်ထားတဲ့ပြဿနာတွေကနိုင်ငံတကာမှာဖြေရှင်းရမယ့်ပြဿနာတွေလည်းအများကြီးအဲ့တော့သူတို့တော့သူတို့ဒုက္ခရောက်ခံမှာမဟုတ်ဘူးအဲ့တော့မင်းတို့ကောင်တွေလည်းရှုပ်ရင်မင်းတို့ငါတို့ရှုပ်မယ်နော်အဲ့တော့ okay တော့အေးထုကြကွာဒူးဝင်စိတ်နာမှာထုနေတယ်အဲ့တော့ကျွန်တော်တို့ကပြောချင်တာကဘာလဲဆိုတော့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေမှာကျွန်တော်တို့ကစဉ်စဉ်ဆက်ဆက်နဲ့တုံးတက်ဖို့လိုတယ်စင်စစ်သားနဲ့တုံးတက်ဖို့လိုတယ်ကျွန်တော်တို့အစိုးရကဒေါန်ဆန်းစုကြည်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကြီးဖြစ်တယ်အဲ့တော့အဲ့ဒီအစိုးရနဲ့ခင်ဗျားတို့စကားစားနဲ့ပြီးတော့ဒီအီအာဝတွေနဲ့ဆိုတော့တိုင်းရင်းသားနိုင်ငံရေးပါတီရဲ့ခဲဟိုပေါ့အဲ့ဒီလူတွေနဲ့ကျွန်တော်တို့ကဆွေးနွေးဖို့လိုတယ် PDF ကိုယ်စားလှယ်တွေနဲ့ထားပြီးတော့ဆွေးနွေးဖို့လိုတယ်အဲ့ဒီအချိန်မှာဘုံသဘောတူညီချက်လုပ်ရမယ်အဲ့တော့မင်းတို့စကားစားတွေမင်းတို့အကုန်လုံးတောင်းမှပြည်သူကိုပြီးတော့မင်းတို့ရဲ့ပိုင်ဆိုင်မှုတွေကနော်ခေတ်ဆက်ဆက်ဂုတ်သွေးဆုပ်လာတဲ့တဲ့က3ပုံ2ပုံငါတို့ပေး
Maru pido panah pihon maru tak. Tiada siapa yang melu lawan, lawan yang lawan kita jual misu kita hari. Maru ada juga panah guna disaum. Eh, melu sedekah tau mah, melu kau ni. Pido tau mah, jasang wala jebol di mida tu lay tau mah. Tau mah ni kena itu kulo. Pih, eh jasang wala jebol di itu aku, ati mah pido yang lo. No, tai ten ni ni najib. Melu sedekah di kau, melu nangai ni lawan masai. Nangai loga dia melu tua. Melu ni lawan masai. Ayo ni lo bido ada ni. Jenaruh jaga la asuwa payah mana? Jaga la asuwa masukin, tanya riba mana? Ia urip setiap masukin, tanya ia uripa mana? Jenaruh pilih dia, dikeh sekarang sahul riba mana? Nampak pilih jauh-jauh je, ni apa masukin? Tanya dia mana sih dia? Nengah ini parti dia sih dia, nengah ini posisi dia sih dia. Air tanya nengah ini parti apa kulit tua mana? Biar jenaruh tamra itu, uwe mana dongsan suci ni, bau time itu jenaruh jahpi asuwa, tiji jaja payu lor. Di setiap kau ni, takama beba jam lor. Biro anjir ya kau ni dah kau mah beba jam lo, no, ada mah naik naik jatuh lo mah, ada beli dua lo mah, jono lo kah, apa, ubur itu ku jisui ya mah, di mana aku pergi pun cikang ubur itu lama piade, piade bi ubur itu ku cajin cahala tu mah suai, suai bi wala ni nau cahala tu mah, cuit ni dah kan jono, bi langsung ni dah kan yuk, macam yang kau, no, so lo tangguh leza kau leza si ubur itu di mah bi, dah dua ya mah, cincin ni bahari ni sahji sahji ni biro ni jalan ni, jono mesti lo mula. Koko asuwa lo berdua dah marah le, jono datte le biola no, ayo show chenai show lenje nai len holu len di dua len biola, nainga naga le saubya tu nari jono lo shala bi, nainga naga le bi dua lo tengdi la bi, jono biola chenji le, tuwa ayu jiu le maciu, saka sao le maciu, sei le muen dao, tuwa sei muen dao, tolai enazu le pe chei nai ma le su le hau tu sei muen dao, tuwa si ma mata si bi da, sana jono biola, siang kau le mandle u, tamu biu tei nai lo. ตัวมีมีโอ้เต็มมีโอ้เต็มหน้าบิวโลชินสัวพ่อหน้าบิวโลนั่งเงินละกายกูเนี่ยพี่เอ๋ยมาโลตัวมันอดูยาวละไรมั้งเนาะเป็นยังไงบ้างตายบีเป็นยังไงบ้างเลยเราดูไม่เอาจังหวะไอ้เราสนับสนุนอเมริกาเนี่ยสากาซานเนี่ยพี่เขยเซไลเดอร์กิซามาเนาะพี่เขยเซไลเดอร์กิซามาจังหวะตันเดียวเว้ยเนี่ยกิซาเดียมาบ่าวเนาะตายยันตายอะไรเราไม่ยังตายยันตายอะไรเราไม่ยัง อะไรเรื่องน่าเลยนะไอ้ตายยันตายอะไรเราไม่ยังบุที่เบื่อที่ตายยันตายเนี่ยยินซงอ่างเว็บเพื่อเดี๋ยวจันนโรบมาเรียวทุกข์ยังอ๋อพี่ดูรู้รู้สิ่งเสียงเราเข้าเดี๋ยวที่สัวลูกคนเรียนรู้เลยบารูปยูเป็นเปล่าเลยมาเลยจันนโรสาวจีอ่ะมั้งเชิงชีดีเลยเปล่าเลยรู้เขมรู้แง่เงินรู้จักเงินรู้กอดีลารู้ลมเลยเนี่ยเขมรู้แค่ยังไม่จันนโรทักมาเขมรู้นั่งจีเนี่ยสิบเว่ยเขมรู้พี่จีเนี่ยสิบเว่ยอ่างว่าเลยมั้ง สำหรับเราดูลูกกันปกติใช่ไหมปัตตาบีพี่เราเชื่อใจไหมที่ไล่กันดีนี้พี่เราไม่เอาเนาะดีไล่ดีนี้พี่เราไม่เอาไอ้เราสำหรับเราดูอินเดียเลยพี่เราต้องนั่งชาลาบีเนาะอินเดียเลยพี่เราต้องนั่งชาลาบีที่สิบปีเลยพี่นี่เลยที่ว่าลูกกงกูมูรีเนี่ยปัตตาบีสั่นเว็บพี่เราเมื่อมาในงานด่าเลยพี่เด็กยิ่งเจ้าก็เลยยาวหน้าเลยเมื่อจีรวาลียาวเลยก็ใช่เลยหุบปอลาบีไอ้อุซาวเลยสี่ยันเนี่ยสำหรับเราดูอินเดียสำหรับเท่าไหร่ไล่ลาบี สาวเปิดตานี่เชิงจ้าเราเขมรู้เนาะไอ้เราเขมรู้บรรลุกาบาลีเล่าจ้ามาเลยเขมรู้ไทม์มาชีเดียบิดูรู้เลยมะกาเวอผู้ตุนยานายเงินมาเลยสาวเปิดตานี่ตั้งชาลาเลยไอ้เราจันนโรว่าเราประตูมาเราบ้ามาเราไม่เบียวบ่าวอภิเลมไม่เบียวบ่าวเจ้าบ่าวเนี่ยเขมรู้จันนโรดันลังเลยไอ้เราสงสารเบียวตุบิดูรู้นี่เนี่ยตายยันตายเนี่ยปัตตาบิดอมติยิ่งละไม่บ่ามาสวยยิ่งจ้าบ่าวเนี่ยสวยยิ่งรู้เลยไม่เบียวบ่าวตายยันตายเนี่ยตุลุตุลุมาบ่าถ
ตัวนี้เว้ยปีตัวลูกอายุจีเพื่อลาจินมาลาจินจงเสี่ยมเหมือนเราโอ้แต่เกิดว่าเบี้ยวจีนอะก็ไล่อะไรนั่นนี่นั่นนี่ต้องนี่เบี้ยวมันนั่นนี่เบี้ยวเนาะต้องนี่เบี้ยวมาไปเล่าแค่บีว่าอยู่เลยแต่ยังได้ยิวไปอาม่ากันบีว่าอยู่เลยจากจุดนั้นได้เลยเบี้ยวละเนาะไปอาม่ากันบีว่าอยู่เลยขมิ้นรู้อุปนิสัยลูกสุดเลยก็มาอายุจะเขยิบดักเขยิบดักเขยิบเบี้ยวละรู้เห็นจ้าเดียวอ่ะไอซีจีดีเนี่ยก็ใช่มาอู้แต่เฮียมีรีดว่าอ
la la mula la sewi mo sewi nau jono sewi zara ga kamya ro lenji nai len lo mya u no american ga thau la de ba ma upri ma le la mat thau da bi bi ai ro ai upri u jono ro a ti de twa jono ro a taya swe ma nit na de mi da su ri mya yi be jono ro la tai na de lu ri de mya yi be da mi ne jono ko ho kamya ro ga တလန်လို့ဘာလို့ပြောပြီးတော့လှုပ်လိုက်ရင်လည်းကျွန်တော်ရဲ့အနောက်မှာလည်းအများကြီးထက်လာအောင်ပါခင်ဗျာကျွန်တော်တို့လူမျိုးတွေအများကြီးထက်ပေါ်လာအောင်ပါအဲ့တော့ခင်ဗျားတို့မဖြစ်ဖြစ်တဲ့နေနဲ့တရားစွဲတယ်မြင်အဲ့တော့ခင်ဗျားတို့အချိုးတွေပြင်အချိုးတွေပြင်ပြီးတော့တိုင်းရင်းသားတွေကိုတောင်းမှတော့နှဝင်တိနောက်မလုံနဲ့အဆင်မပြေဘူးကျွန်တော်သူများတို့
ဟိုတက်သေးတွေရောတာတကားတွေရောကျွန်တော်ပြောရင်ရှုပ်ကုန်မယ်နော်အဲတော့ကျွန်တော် live ကိုဒီလောက်ပဲကျွန်တော်ပြောမယ်ဘယ်သူ MNDA နဲ့ပတ်သက်ပြီးတော့သတင်းတွေတက်လာတဲ့အပေါ်မှာအရန်စိတ်ဝင်စားနေကြတဲ့ဟာကိုကျွန်တော်ကအစိုးရလို့ပြောတာမစိုးရင်လည်းတိုင်းရင်းသားတွေသူ့အလုပ်သူ့လုပ်သွားမယ်နော်ဟိုကျွန်တော်တို့ပြည်သူလူထုတွေကမျက်ခြေမပြတ်ဖို့လိုတယ်နားလည်ထားဖို့လိုတယ်ကျွန်တော်တို့တစ်ခါလဲလိန်ခါပြီးနှစ်ခါလဲလိန်ခါပြီးအဲ့တော့စင်ကာပူမှာအခုဒေါ်လာတွေဆောင်းရပြောဆိုတော့စကနေပြီးတော့စာထုတ်တယ်စင်ကာပူမှာအဲဟို200ခိုင်လုံးပေါ့သူကဒေါ်လာကိစ္စကိုစိတ်ဝင်စားဘူးသူစိတ်ဝင်စားတာနိုင်ငံတကာတန်ငင်းတမန်ငင်းကိစ္စကိုစိတ်ဝင်စားတာသူ့နိုင်ငံကတန်တမန်တွေသူလွှတ်လိုက်တဲ့တန်တမန်တွေဘလောက်အလုပ်လုပ်လို့လဲစင်ကာပူလိုနိုင်ငံမျိုးကစကနေပြီးတော့အခွန်ဝင်ငွေကောက်ခံတဲ့ပုံမှာကုမ္ပဏီတွေရဲ့လိုက်ရောမှုကဘလောက်ရှိလဲအစိုးရရဲ့ဩဇာတက်ရောက်မှုကဘလောက်ရှိလဲဆိုတာကိုသူကပြောတာโอเคအဲ့တော့ကျွန်တော်တို့ကဘာကိုပြောချင်တာလဲဆိုတော့ तू ကဒေါ်လာလိုချင်လို့ तू ကပြောတယ်လို့ပြောတယ်ဒေါ်လာကို तू စိတ်ဝင်စားလို့ तू စိတ်ဝင်စားတာတန်တမန်နီလန်းအရာ तू မှာအဲတန်တမန်နီလန်းအရာအဝင်အထွက်ခတ်နေတဲ့အခါကျတော့မရရတဲ့နီးနဲ့မဖြစ်ဖြစ်တဲ့နီးနဲ့ဒီနီလန်းလေးနဲ့လှုပ်လိုက်ရင်တော့ဖြစ်ငါ့ကိုမြန်နိုင်ငံတကာထောက်ခံပြီးတော့အခွန်ဝင်ငွေတွေလည်းရလာမယ်တန်ငင်းတမန်ငင်းတွေလည်းနီးဆက်သွားမယ်အဲ့တော့ငါတို့ရတဲ့အခွန်တွေလည်းရပြီးတော့ပနာဆက်လိုက်မယ်အဲ့ပနာဆက်တဲ့ကိစ္စကမဟာတရားမွန်အမတ်လက်ထက်ကခင်ညွန့်ကသွားတယ်မဟာတရားမွန်အမတ်ရဲ့အမတ်တရားပနာဆက်တဲ့ဟာတိုင်းပြည်တပြည်ရင်းနဲ့တိုင်းပြည်တပြည်ပနာဆက်တဲ့ဟာမှာအဲ့ပနာဆက်တဲ့ဟာတွေကနိုင်ငံတော်ရဲ့အခမ်းအနားပြတိုင်းမှာထားရတယ်ပြအောင်ပြောပြမယ်နော်တိုင်းပြည်တပြည်နဲ့တိုင်းပြည်တပြည်ပနာဆက်ပြီးလက်ဆောင်ပေးတာနဲ့ပနာဆက်တာနဲ့မတူနော်ရွှေလန်းငွေလန်းခင်းကြပြီးပနာဆက်ပြီးဆိုရင်အဲ့ပနာဆက်လိုက်တဲ့ဟာကိုကျွန်တော်တို့အမှတ်တရထားရတယ်အဲကနောင်မင်းကြီးဟိုပြင်သစ်သွားတဲ့ကိစ္စတို့အင်္ဂလန်သွားတဲ့ကိစ္စတို့ပေါ့နော်အဲဆုံးတော့ပြောဆိုအခုချိန်ဒီပေယူရတို့ပါလို့ညာတို့ကရှိတယ်ပေါ့နော်အဲဆိုလိုချင်တာအဲဒီဟိုကိုမောင်မင်းဆက်ခေတ်ကတော့ရှိတယ်ဗျာခင်ညိုလက်ထက်ကအဲဒီဆုံးတော့မလေးရှားကိုမှနေတဲ့လူတွေသိတယ်သူတို့ကပြတိုက်ရှိတယ်အဲဒီပြတိုက်တော့တွက်လဲလို့ရတယ်ဗမာနဲ့ဒီတမန်တရားမိုဟာမက်လက်ထက်ကအေးဗမာနဲ့ဒီဆုံးတော့95 96လောက်ပေါ့နော်ဗမာနဲ့ဒီဟိုသာဒီမလေးရှားနဲ့ပနာဆက်ထားတာဖယုံသီးလေး၃လုံးဖယုံသီးအသေးလေးရိုင်းစား၃လုံးပေါ့နော်ပြီးတော့နောက်တစ်ခါကျတော့ဟိုသာစွန့်အုပ်မျိုးဟိုဘယ်လိုလဲမန်လေးစွန့်အုပ်လိုမျိုးနှစ်ခါသွားတာအဲ့တည်းမှာဘာတွေပါလဲဆိုတော့ငွေအုပ်နဲ့လှုပ်ထားတာငွေဖယုံသီးပေါ့နော်ငွေဖယုံသီးအဲ့တည်းမှာကြောက်တံဗရန်များကြီးပါတယ်အဲ့တည်းမှာကြောက်တံဗရန်များကြီးပါတယ်နော်ဒီတိုင်းပြည်ရရှိတဲ့ဥစ္စာနဲ့ပနာသက်ဆက်လိုက်တယ်နော်ဒါနဲ့အဲ့ဒီမလေးရှားပြန်ပေးလိုက်တဲ့ဟာဘာမှလည်းမသိကျွန်တော်တို့ရွှေတုံးမှလည်းမသိငွေတုံးမှလည်းမသိဘယ်နာမှထားလို့ထားမှလည်းမသိကျွန်တော်တို့ရှိမှလည်းပြတတ်တယ်မှလည်းမရှိဘူးဘုံကျွန်တော်ဒါတက်တယ်ပြောတာနော်အဲ့တော့ကျွန်တော်တို့ကဘာကိုပြောချင်တာလဲဆိုတော့ဗျာဟိုကျွန်တော်တို့ပြည်သူလူထုတွေဘယ်လောက်လဲလဲဆိုတာကျွန်တော်တို့ကစိတ်မကောင်းဖြစ်တာကျွန်တော်တို့ပြည်သူလူထုတွေဟိုနားမလဲတဲ့ပုံမှာကျွန်တော်တို့ပြည်သူလူထုတွေနိုင်ငံတကာရေးအာဆီယံရေးတန်ငယ်တောင်မှဆက်ဆံရေးကြီးကျွန်တော်တို့တွေကဟိုအမှန်တရားကိုစာလောင်နေတဲ့လူတွေဆိုတော့ဟိုအမှန်တရားလိုပဲမြင်ကြတယ်ပညာတတ်တဲ့ကောင်တွေရဲ့ပြောတဲ့စကားမှအမှန်တရားလိုမြင်ကြတယ်အဲဆောရပြောဆိုဟိုစတိတ်ကော်လန်ကြီးဝစ်ပြီးတော့ခေါင်းပေါင်းကြီးပေါင်းတော့မှတူတော်ကောင်းလို့ထင်ကြတယ်အဲ့တော့ရွှေရှိတဲ့ဖရားမှရှစ်ခိုးတာကျွန်တော်တို့ဗမာလူမျိုးတွေရဲ့စောက်ကျင့်ဗမာလူမျိုးတော်တော်များနော်ရွှေရှိတဲ့ဖရားမှရှစ်ခိုးတာဗမာလူမျိုးတွေရဲ့စောက်ကျင့်တောင်ပေါ်အကြောင်းတကူးတကန့်သွားဘယ်သူမှစွန့်တက်ကမကတ်ဘူးအိမ်ရှိကဖြတ်သွားတဲ့ကိုတော်တွေကအိမ်ရှိသူတို့အိမ်ရှိကြီးလာပြီးတော့စွန့်ခံမှဟိုလူမျိုးကောင်းကိုစွန့်ထည့်ပေးတာအဲ့ဒါကျွန်တော်တို့ဗမာလူမျိုးတွေအစောက်ကျင့်အရန်ရှက်ဖို့ကောင်းတယ်အရန်ရှက်ဖို့ကောင်းတယ်ဒါကျွန်တော်တက်တက်ပြောတာနော်ကျွန်တော်တို့ဗမာလူမျိုးတွေရဲ့အကျင့်စရိုက်တွေကလည်းစိတ်ဓာတ်တွေကလည်းပြင်ဖို့လိုတယ်နားလည်ဖို့လိုတယ်ကိုကိုကိုနားလည်ဖို့လိုတယ်နိုင်ငံတကာမှာဘာဖြစ်နေလဲကျွန်တော်တို့လူကြီးတွေတက်လာတယ်ဘယ်လူကြီးလက်ထက်ကတော့ဘလို့ဘယ်လူကြီးတက်တာကတော့ဘလို့အဲ့ဒါကိုသိထားဖို့လိုတယ်ကျွန်တော်တို့ကဒီစစ်အုပ်စုအာဏာသိမ်းလိုက်တဲ့ဟိုနေဝင်လက်ထက်ကလည်းဒီသိမ်းစိန်လက်ထက်ကြီးမကြိုက်လို့မဲပေးခဲ့ပြီးွားပြီနော်ကျွန်တော်တို့ကိုယ်တိုင်လည်းဆုံးတော့ပြောသလိုပေါ့ဟိုလက်ရှိချိန်မှာကျွန်တော်လက်ရှိချိန်မှာဟာလာထောင်ကြတယ်ဒီကာလမှာလည်းထောင်ကြတယ်ကိုစောက်သုံးမကြလို့ကြတာဒီကာလမှာတော့တကယ်ဒါကျွန်တော်တက်တဲ့ဝန်ခံတယ်ကိုစောက်သုံးမကြလို့ကြတာကျွန်တော်ဝမ်းမလဲဘူးဘဲကောင်းချွတ်ချွတ်မချွတ်ချွတ်အဲ့ဒါတမိုင်းရတစ်ချိန်မှာရှင်းရမယ်တကယ်ကဟိုအရင် NLD လက်ထက်မှာကျွန်တော်တို့1300ကြတယ်အရန်စိတ်မကောင်းဖြစ်ရတယ်အရန်ပောက်ကွဲတယ်သာတက်တယ်ပြောတာနော် NLD အစိုးရလက်ထက်မှာကျွန်တော်တို့1300ကြားတယ်အဲ့ဒီဥယျာဉ်မွန်ဆိုတာကျွန်တော်တို့လက်ဆွေးနေဦးတယ်ထိတ်တိုက်အလုပ်သမားကိစ္စမို့နော်အဲ့တော့ကျွန်တော်တို့ကအကုန်လုံးသိတယ်အခုကျွန်တော်တို့တရားစွဲတယ်ကျွန်တော်ဟိုသာဖြာပုံတိုက်ထဲမှာနော်အဲ6လနဲ့18ရက်နေခဲ့ရတယ်ဒဏ်ငွေ2သိန်းဆောင်ခဲ့ရတယ်9လုံးလုံး10နဲ့
哎，奶奶老的是表多了，就那叫表，但就那奶奶亲眼表表我们了。哎，人家不讲呢，就那肉个，底下水来的烫起来的嘛表，底下都是就那刀嘛没有烫起来，肉嘛喂鸡的表的，就那捆了吧的，腰肚哎底下都是，下来表的那么细，起来捆了都烫起来了就，过年那我那都看见吃到我们了，哎你嘛就那肉表的啥子？哎，就那肉把表进来是吧？那是。哎，你就那说乌布的鱼啊，高米里有多来点卡条了。哎，乌布的鱼啊，喏，俺那地也破下来，乌布的鱼啊，高米里多克拉个。俺那地巴地呢，不得比多的，这伢说的那么稀巴乌的。就那哎，奶路路的塞的嘛，就那说，我巴地呢，不得比水路米啊，卢布公呢，不得比水路米啊，我说了啥？说了就那哎，奶路路的塞出来乌布的啊，哥南岸大的有卡怪布多，他妈他的乌布的，就那路地下了，就那里来他的老了。就那哎，这伢用完了米的，少些的都过来，大来都啊，他怕的就那路啊哇。哎。乌布的也搞不了，就那表地嘛，就那肉，平常美国的吃的，这也算是啥的，也算的吃的。俺那的路面单位个，烧牛奶手表一家的，偏不完，六道锅子嘞，牛大六道锅子嘞，五等水烧卡路，那不得。他们呢，就那特新，别的那这哈新玩的那都什么表？哎呦，哎，奶酪肉的时候，就那奥马诺，这人那新人我老忙了是吧？偏等一百八买的偏多嘞，但偏等一百五，乌布的锅留了那偏等一百五，后面带一碗沙头，带一碗沙头做的个。这样有我五代小兵嘛，这样都几个困住这样嘛，现在碰到一样嘛，做的还偷了。阿母，现在看嘛，那碰来，我碰到面糊了。他们讲，金龙五不的有的，那样那些，金龙五不的那样那才是的。哎，金龙五不的用，金龙五不的那个面都尿漏了，现金龙五不的那尿漏了，阿拉是金龙金那边的，哎，啥偷回来的？喏，哎咯，金龙肉大概什么刚撇下来的，蚂蚁。哎咯，人那吃嘛，都话金龙肉熟熟的嘛，还得讲谁看啥金那边。谁看啥子啊？把脚往上修，叫侬谁看啥的皮啊？都护回去的，叫侬两个不老露面么嘞？从那边走，叫侬嘛不往上修掉，叫侬嘛不往上修掉，叫侬嘛吃的没打的没修掉，叫侬嘛洗呢洗单木里边洗掉嘞，叫侬不露洗单啊么嘞？叫侬皮都露露，叫侬洗单嘛不露盖顶啊么嘞？叫侬皮都露露，叫侬洗单嘛不露露脚露啊么？叫侬哎呀都被他了嘞，叫侬嘛不往上修掉，不往上修掉，身上。俺老那么俺把皮样嘞，俺那些不露内胎嘞，俺不露皮样就啥，俺叫侬不话么事哟？俺那当腰身的皮多呗，但叫侬戴戴表了，他妈后叫侬吃点肯定都来挤你吧嘞，但叫侬但是叫侬戴戴表，叫侬不话么事哟？叫侬不话那些钱嘛，叫侬不话么事哟？哎着不话么事哟来钱嘛？叫侬露嘛？俺露一口的呢，叫侬不露露面样就啥么嘞？说了谁生哪里边事哟嘞？叫侬哎谁生哪里边？叫侬露皮都露露嘞，没娘那着，叫侬娘露面了。就那乌，他们那有土瓦勒西了，人阿那嘞，喏，他们那有土瓦勒西了，就那土他们那土瓦勒西了，人阿那嘞，喏，什么乌小那表的，哦，西阿哥阿苗苗人阿那嘞，就那安永基那表来的，瞧安永基的收拢比你嘞，安永基有点嘛，哎，安永基的收拢么，就那老多嘛，南美的那表表，安永基的嘛，大概高那路里面一个，路多的面一边，但是那样没样，反正。亏二的呀，亏二的呀，三幺老喜欢，清队嘞少给我们塞着，家嘞少给我们塞着，那脚嘞少给我们塞，俺不老积极，这高人撇的看见，啊，高龙玩起来不来的，改不着，哎，亏二的面里的家嘞嘛，他们阿基巴嘞说的，省嘞没看来用，阿基巴嘞说的，清队嘞没看来用，他就能拿来呀嘞，就能拿来回的，哎着，哎喽，说那个安有几件嘛，大概高嘞路的细的，哎着，西阿北些嘛，大概多嘞路的细，好了。哎，路里就那路不露水好不着，啊，说话这些变来破碎了。就那边啊，新鲜的，过少些个固定，说到自己差不多，清洗的嘞。就那路嘛，变成今年洗的嘞。那个大烟大的个，哎，悠悠穷穷的，哦，久久之长的，你帮我看的是龙，就那龙的。哎呦，阿龙，这都的呢，就那来过的龙呢，送的没？阿龙没？加码一杠五吧？喏，那不的，加码一杠五吧？那应该一加五哪么来五岁？那应该一加五没得五岁，度娘表示干么用呢？就那亲戚皮皮们，就那烂煤炉呀，他们就那倒来路里来买些的，就那烂熊皮来嘛。然后 OK， 哎着，第单元大的八楼里来说的给啥？单元大的独楼独楼倒来买，过江嘛有过油菜，单元大的阿龙多靠的那个过来，喏，单元大的六秒嘛，就那路不嘛的谁钱拿到没？请你去抓的，喏，大家就那带来表了，喏，很简单，你都得来没得来路说的给啥？人谁生也不讲了，哎着，说那表头，第说那表的 ，M D A 给啥哦？什么生产的咯 ？M D A 给啥？我们生产的 ，M D A 给啥生产嘛？就那伢 A 路样么？哎着，个人的 B 不如路面路么嘞？哎，就那第说那表的，就那第个人个人 B 呢？我倒买嘛，现在个人第高度的 B 呢？不如路面就啥么嘞？就那不如外面个飞马价么嘞？不如外面股价么嘞？就那就啥不如嘞？
sen lah bego lor. Biro macam orang stand macam stand, sen bego sen doang. Baru jangan dua yang ni lah dek hajar lo. Jono lo sekarang lo, sana biar sekarang lo, sana biar di sana di tawai lo, belum pih si bini ni. Jono lo tidur dia belum kunci ni. Aduh, jono lo alam di hancur ni ni pih biro lagu bego lor. Jono lo tanya dari ni, lo dekai lo, apa bego lor. Aduh, sana biar lo. Pama le malu, pama le mahu bene, tuhle da cengpi rom eh, pi tu lulu le, asinya pun jual tu dah, jono ruar lo bahari sanya ni bahar eh, cemaruar lo belu sanya ni bahar sura hau, mpyo, tu lo lojin le zgalung la la ni pyo biro, pi tu lulu piye ni wancan ni ah, ayam saya mau mau,